ในปลายนี้ดีสิเดแต่ช่วงจะเลยชีบาเสร็จแล้วว่าเลยลูกพี่นี่ได้เลยสิเนี่ยเนาะเดี๋ยวอัดทุกเดือนแล้วก็เปียวไอ้เนาะสมเปียตูเต็มหนีมาเดี๋ยวอัดทุกเดือนขอเนี่ยแต่คราวละเดี๋ยวเราไปดูแต่คราวละเดี๋ยวเราไปดูเลยสูอะไรตูเต็มแต่ไม่เข้ายัดตันเนี่ยอดีตเดียอเจนเดียอดีตเดียยัดตันนี่ปานไหนไม่เอาป่ะเนาะเอออะไรดูเลยชิดได้เนาะเจ้าจาร์ไม่จีเนี่ยเทบูแต่เจ้าจาร์พ่อยิ่งมหอยิ่งมัดกุ้ยกุ้ยเทบูแต่เจ้าจาร์ยัดตานี่เลยตาลีนี่เจ้าจาร์ดูเจนเดียวเชียงมาเป็นเลเจมุกไปเนาะที่ว่าก็เต็มปีเดียไปดูนะบ่เลเจมุกไปเนาะโยกีที่เลเจมุกเต็มปีเดียไปจนเราดูไปโยกีที่ก็เลเจเนี่ยคำว่าบาลีที่จะการค่ะรู้ได้เลยสุดว่าตีดลูบตีดลูเนี่ยตีดชายามตีด่าเลยชีดได้เดี๋ยวตัวกูเต็มมือเลยเลี้ยงเนี่ยเด็กนอกบ้านจะปูตีด่าเลยตีด่าเลยนี่ซาปงยานเราเนี่ยเส้นมาเราเลยจำได้ว่าปงยานนี่ปีเปียลองเปียนี่มากูชื่อยกเดียวไม่ยกชื่อเนี่ยพี่ยังไม่แต่ปงยานเราเนี่ยก็ขอเอ็ดรีบลูทามเลยวิญญาณบลูทามเลยมารีบลูญาณสุราบลูแต่ปงยานเราเนี่ยเส้นเนี่ยเนี่ยปงยานนี่เป็นปงโยลีลูกหลานไหมสิเอ็นดรีนี่ได้เต็มนะเอ็นดรีนี่ได้เต็มเอ็นดรีนี่ได้คำว่าแต่เต็มยังไงเต็มไม่เอาแต่ที่ยาโยกีที่เปียวมาลูมาเต็มไม่เอาที่ยาจะเต็มยังไงเต็มไม่เอาเราพยายามกูเลยพอทำดีกว่าเนาะไม่ตื่นเต็มยังไงไลฟ์ฮอมนี่เนี่ยดูสบายดีกว่าเนาะตื่นเต็มยังไงที่ยาไลฟ์ฮอมนี่เนี่ยที่ยาใช้กูเลยมาเจอเราดูตาเป็นยังไงเนี่ยจุดไทยจุดตื่นจุดไทยเดือดจีจีไปเลยยืมก็พอแล้วไอ้ตู้ตาว่าการเราตู้เราเนี่ยไปเราไม่ใช่บ้างเนาะอ่ะเพียงยาเราไม่มีอะไรไม่มีอะไรชอบพอไม่อยากอู้นะอะไรแต่เพื่อนรู้อะไรตู้ตาดาเดียร์เลยชีมะยองจีมะอาดูเชมะเนี่ยอาดูดาวเลยลายบล็อกส่วนวีมะไดเมมะเนี่ยจะเราอาดูเด้งาลูกตาบีสูดว่าลายบล็อกมาไดเมเลยเต็มพี่อาไปรู้ไม่อยากอู้อะไรแต่จะอะไรเมียก็มาไม่ถึงด่าใครนะด่าลูกพี่ด่าไปลูกเทนนั่นลูกเต็มเป๊ะจริงเลยเต็มเป๊ะลูกเมียเมียสิเนี่ยนะโค้ชเมียสิเชื่อได้ไหมลูกนี่ได้ลูกนี่ตุ้ยได้ลูกนี่ได้ลูกนี่ตุ้ยได้ด่าลิเต็นไลน์เนาะเต็มตัวมาไปลูกกูว่าเราเมียเนี่ยแต่แม่เต็มยังไงเต็มลูกเมียอะไรเจ้าป้องยิ่งยงมาเต็มลูกยาเปียวอ่ะเนาะเจ้าบ้านยิ่งยงพูดเรียกมาเลยดิสันนิษฐานเจ้าทุกคู่บ่ดีมาลายเรื่องสู้ป้องยาเลยสู้ยงยาเลยมีอะไรพี่ดีมาชี้ได้ดูดีเอ๊ะอารมณ์นิสัยด้านต่างๆจริงเลยใช่ไหมแต่ยาเรื่องมาโก้สันนิษฐานอาทุกเจเนี่ยสุดแบบเยอะจะเลยชี้ได้บ่เนี่ยอารมณ์เยอะจะชี้ได้รู้ไปเต็มอะไรบ่ก็อาทุกด้านนี้รู้เทนเองรู้เทนรู้ไม่เอานะใช่พี่เออเต็มร้อยอะไรเต็มมาเรามาพี่เนี่ยลืมมาเต็มร้อยอะไรมาพี่เนี่ยลืมเต็มร้อยไปมั้งชัวตุลที่จะเราหอมหอมลำบีนะมาหอมพี่เมื่อสุดสิ่งก็มาชี้ยาวชุดละตลอดจงอ่ะไปส่งอ่ะไปดีอะไรดีเราพี่เนี่ยสิ่งเลยสิ่งเดียวเต็มเนี่ยสิ่งเลยสิ่งเดียวสงสารมีเมียนี่ละอาทุกเดือนสิ่งเลยไอ้มาเนี่ยจะกูชงงงเนาะเตียอะไรไปสิเดไอ้ตู้เจนเตียอะไรไปสิไอ้บลูเบสเตียจะนึกว่าเตียไม่ไหวเลยดีมาเนี่ยจะชงอะไรยังนี่เดียสุนีจะได้ไปลีดีมาไอ้เนี่ยจะชงอะไรไปลีดีเดียวตู้อะไรสิเดียถ้าเดียจะนี่จะมาเมื่อวันนี้จะยกดีเรามาจะขัดกันเนี่ยยังว่าผิดเลยพี่ยังรู้สึกปูยังว่าระบบอะไรบาลเลยสิบอกกูเย่ขนาดเย่
ကာယရဲ့ခန္ဓာရဲ့မကွဲပြားတာအဲအဲ့ဒါလေးကအရင်လေးကလည်းဒီမှာခန္ဓာညာရောက်ခြေခံနေပြန်တင်ပြီးတာလေးရှိတယ်အဲစုဏနာတပတ်တည်းရဲ့အဲဆရာတင်တာလေးတွေကိုသူဒီကြည့်တဲ့ point လေးတွေပြန်ပြောတာရှိတယ်အဲချို့လဲဆရာစကားသာတွေ့ကြုံလေးတွေဒါဆွေးနွေးကြတာရှိတယ်အဲ့မှာအဲ့ကာယနဲ့ကိုယ်နဲ့ခန္ဓာနဲ့မကွဲပြားကြတာလေးတွေတွေ့ရတယ်နော်ဒါကလည်းအဲဘာခေါ်လဲဆိုတော့ခန္ဓာဆိုတကယ်တွေ့မှခန္ဓာလို့သတ်မှတ်ကြရတယ်ဟုတ်သင်ခန္ဓာဆိုတာဒါပဲလို့သင်ပြီးတော့လည်းတစ်ဖက်လူကခန္ဓာကိုမြင်တာမှမဟုတ်တာနော်အဲ့တော့လွယ်လွယ်လေးပြောရရင်တော့ကိုယ်ဆိုတာလည်းဖွဲ့စည်းထားတာပဲကိုယ်ဆိုတာလည်းအပေါင်းစုပဲခန္ဓာဆိုလည်းအပေါင်းစုပဲသက္ကလုံနာကွာတာကာယဆိုလည်းအပေါင်းစုပဲခန္ဓာဆိုလည်းအပေါင်းစုပဲဒေချာမနော်ကာယဆိုလည်းအပေါင်းစုပဲခန္ဓာဆိုလည်းအပေါင်းစုပဲအဲ့တော့ကာယဆိုတဲ့အပေါင်းစုမှာဘာတွေပါလဲဆိုတဲ့အခါကျတော့ယောဂီတို့တွေ့တဲ့အတိုင်းကိုယ်ကာယကိုယ်ဝင်ကစိတ်ပိုင်းနဲ့ပေါင်းစုကြတာကိုယ်ကာယတလုံးမှာနော်ရုပ်တွေပေါင်းစုကြတာရုပ်ကာယယူပကာယရုပ်တွေပေါင်းစုကြတာနာမ်တွေပေါင်းစုကြတာနာမကာယနာမ်တွေပေါင်းစုကြတာအဲအခုပြီးဒီမှာနေသင်ပြီးတဲ့အခါကျတော့စေတသိက်တွေပေါင်းစုကြတာကိုလည်းကာယလို့ခေါ်တယ်။ခုနနာမ်တွေပေါင်းစုကြတာကာယလို့ပြောတယ်။နာမ်ဆိုတာစိတ်နဲ့စေတသိက်နဲ့နာမ်လို့ခေါ်တယ်။စိတ်နဲ့စေတသိက်နဲ့နာမ်လို့ခေါ်တယ်။နော်။စေတသိက်တွေပေါင်းစုကြတာကိုလည်းကာယလို့ခေါ်တယ်။ဟုတ်ဆိုရင်အဘိဓမ္မာကစေတသိက်တွေပိုင်းနေရောက်နေပြီ။ကာယပတ္တိစေတပတ္တိကာယလဟုတာစေတလဟုတာကာယမုဒ္ဒတာစေတမုဒ္ဒတာဒါတွေလည်းနောက်ဘိဓမာလေးတွေအဲနည်းနည်းနားယူသွားရင်အဘိဓမာတရားအတိုင်းအထုတ်ခြင်းဆိုတာသင်ပေးဦးမယ်နော်ဘိဓမာတရားတိုင်းအထုတ်ခြင်းဒါလေးတွေကဟိုအထုတ်တဲ့အခါမှာဘိဓမာနဲ့ကိုက်ညီအောင်အထုတ်တဲ့အထုတ်ခြင်းပေါ့နော်ဘိဓမာနဲ့ကိုက်ညီအောင်အထုတ်ခြင်းဆိုတာနောက်သင်ပေးပါအောင်ပြောပြပါအောင်အဲ့တော့ခုကာယဆိုတော့ကိုကာယကာယကိုယ်ငါစိတ်ပိုင်းနေပေါင်းစုကြတာယူပကာယနာမကာယစေတသိက်တွေပေါင်းတာလည်းကာယပဲကာယဆိုပေါင်းစုအဲ့တော့ခန္ဓာဆိုလည်းအပေါင်းစုပဲခန္ဓာဆိုလည်းအပေါင်းစုပဲနော်အဲ့တော့ခန္ဓာဆိုတဲ့အပေါင်းစုကဘာထူးခြားလဲကျတော့ကကြတော့ယုတ်ကာယတွေနံကာယတွေပေါင်းစုထားတာမှခန္ဓာလို့ခေါ်တယ်။နာမည်တခုထပ်ပေးလိုက်တော့နော်။ယုတ်ကာယတွေနံကာယတွေယုတ်ပေါင်းစုနံပေါင်းစုကိုခန္ဓာဆိုတော့ဆုံးထပ်ပေးလိုက်တယ်။ခန္ဓာဆိုဆုံးထပ်ပေးလိုက်တယ်။နော်။အဲ့တော့ခန္ဓာလို့ပြောလိုက်တယ်ဆိုရင်ဘုရားရှင်ကဓမ္မကြီးကခန္ဓာဆိုစကလုံးပထမဆုံးတရားတော်မှာစသုံးလိုက်တယ်ခန္ဓာပထမဆုံးတရားတော်မှာကာယလို့သုံးတယ်နော်ခန္ဓာလို့သုံးတယ်အဲ့ခန္ဓာဆိုတဲ့စကလုံးကယုတ်တိညာကြီးပေါင်းစုကြတာကိုခန္ဓာလို့ခေါ်တယ်ကိုယ်လည်းအင်္ဂါအစိပ်ပိုင်းတွေပေါင်းစုကြတာကိုခန္ဓာလို့မခေါ်ဘူးအဲလူတွေမားနာအတာပဲကိုယ်လည်းအင်္ဂါနဲ့အစိပ်ပိုင်းတွေပေါင်းစုကြတာကိုခန္ဓာလို့ခေါ်တယ်လို့မားနေတယ်ဘုရားဟောတာကယုတ်တိဏ္ဏနဲ့ပေါင်းစုကြတာကိုခန္ဓာလို့ခေါ်တယ်အဲယုတ်တိဏ္ဏနဲ့ပေါင်းစုထားတဲ့ခန္ဓာကယောဂီတို့နားလည်တဲ့စကားနဲ့ပြောရင်နေစာဒုက္ခအနတ္တဆိုတဲ့လက္ခဏာတွေရှိတယ်ညာအဲ့ဒါနေစာဒုက္ခအနတ္တဆိုတဲ့လက္ခဏာတွေကဒုက္ခသစ္စာဖြစ်တယ်ခန္ဓာဆိုတာသစ္စာထိုက်တယ်လက္ခဏာရှိတယ်သစ္စာထိုက်တယ်ဥပါဒံတရားတွေဆွဲလိုက်ရဖြစ်တယ်နော်ဥပါဒံနဲ့ခန္ဓာ
ဥပါဒနာခန္ဓာကိုအဓိပ္ပာယ်ဒီမျိုးမျိုးဖွင့်ပြီးတော့အမာရင်းနေပြနိုင်တယ်အများကြီးရှိတယ်နော်ဥပါဒံတရားတို့ဆွဲလန်းရာဖွဲ့စည်းကိုခန္ဓာလို့ခေါ်တယ်ဥပါဒနာခန္ဓာလို့ခေါ်တယ်အဲလွယ်လွယ်မှတ်လိုက်တော့ယုတ်တင်တာနေဖွဲ့စည်းတာခန္ဓာပေါ့ယုတ်တင်တာနေဆိုတာပရမတ္တတရားတွေယုတ်တင်တာလို့ခေါ်တယ်ပရမတ္တတရားဆိုတော့လေပရမတ္တတရား၄ပါးရှိပါရဲ့စိတ်စိတ်တည်းယုတ်နေပါနေပါကြတော့ခန္ဓာမခေါ်ပြန်ဘူးအဲ့တော့ပရမတ္တတရားကိုခန္ဓာလို့ခေါ်ရင်လည်းအပြည့်စုံမမှန်ဘူးအဲဆိုနေပါအောင်ခန္ဓာလို့မခေါ်ဘူးဟုတ်လားနော်စိတ်စိတ်တည်းယုတ်၃မျိုးကိုပဲခန္ဓာလို့ခေါ်တယ်နေပါအောင်ခန္ဓာလို့မခေါ်ဘူးပရမတ္တတရား၃ပါး၄ပါးလုံးခန္ဓာလို့မခေါ်ဘူးဟုတ်ဒါပရမတ္တရှိတော့အောင်ကြည့်လို့ရှိရင်ပရမတ္တတရား၃ပါးပဲရှိတယ်။အဲ့ဒါကိုယုံနာခွဲလိုက်ယုံနာ၂ပါး။ခန္ဓာရခွဲရင်ယောက်ကယူပခန္ဓာ၊နာငါခန္ဓာ၄ပါး။ဝိညာဉ်ခန္ဓာ၊သင်္ခါရခန္ဓာ၊သင်္ခါရခန္ဓာ၊ဝိညာဉ်ခန္ဓာခန္ဓာ၄ပါး။ဒီလိုဖွဲ့စည်းပုံတွေသိရမယ်။ဘယ်လိုလဲ။အဲ့တော့ကိုယ်ခန္ဓာလို့သုံးလို့ရင်ကိုယ်မှာရှိတဲ့ခန္ဓာကိုပြောတာလားကိုယ်အင်္ဂါအစိတ်ပိုင်းတွေကိုခန္ဓာလို့ပြောတာလားတင်းစကားနားလေရနားလေသဘောပေါက်အောင်နားထောင်ရတော့မယ်နော်ရေးကြည့်သွားပြီလေဟုတ်လားကိုယ်ခန္ဓာလို့ပြောတဲ့ခန္ဓာကိုယ်လို့ပြောတယ်အဲ့တော့သူဘာအဓိပ္ပာယ်ယဉ်ညင်းပြီးပြောတာလဲကိုယ်မှာရှိတဲ့ခန္ဓာကိုပြောတာလားကိုယ်မှာရှိတဲ့အစိတ်ပိုင်းတွေကိုခန္ဓာလို့ပြောတာ။ကိုယ်မှာရှိတဲ့အစိတ်ပိုင်းတွေကိုခန္ဓာလို့ပြောလို့မရဘူး။ခန္ဓာရဲ့ definition ကမကိုက်ဘူး။ဟုတ်လား။အဲကိုယ်မှာရှိတဲ့ခန္ဓာလို့ပြောရင်ရတယ်။ရုပ်တရားနာမ်တရားတွေကကိုယ်မှာရှိတဲ့ခန္ဓာတွေ။ဟုတ်လား။နော်။အဲကြောင့်မို့တရားတွေ့ဖို့စာအုပ်မှာရေးပြတာလေ။ခန္ဓာဆိုတဲ့စကားလုံးကိုလွယ်ကူစွာမှားယွင်းစွာသုံးနေကြတယ်။ကိုယ်ရင်ကအစိတ်ပိုင်းတွေကိုလိလလာတဲ့အနတ္တမျိုးခန္ဓာပေဒါလို့ခေါ်တယ်။အဲ့ရစမှာလား။ဘုရားဟောတာယုတ်ဒီနာနေကိုဖွဲ့စည်းတာကမှခန္ဓာလို့ခေါ်တယ်။သိပ္ပံမညာကိုလက်အင်္ဂါစိတ်ပိုင်းတွေးကြော်တွေပါတယ်ကိုဖွဲ့စည်းတာကခန္ဓာလို့သတ်ခေါ်တယ်။တကယ်ခေါ်ရမှာကိုယ်ကာယပေဒါလို့ခေါ်ရမှာ။ဟုတ်တယ်လေ။အဲ့အခေါ်ဝါစမှာလား။အဲ့တော့နောက်အကုန်လုံးမှားတော့ခန္ဓာဆိုကိုယ်လည်းငါအစိတ်ပိုင်းတွေဖွဲ့စည်းရတာမဟုတ်ပါဒီချက်ကအဆုံးသတ်တော့မယ်နော်ကိုယ်လည်းငါအစိတ်ပိုင်းတွေဖွဲ့စည်းရတာကိုယ်ကာယဥဒ္ဒါခေါ်သည်ခန္ဓာဆိုဒီမှာကိုယ်မှာရှိတဲ့ရုပ်ဒီနာနေနော်ကိုယ်မှာရှိတဲ့ရုပ်ဒီနာနေစိတ်မှာရှိတာနာကိုယ်မှာရှိတာရုပ်ကိုတိကျပြောရင်ကိုယ်မှာရှိတဲ့ရုပ်နဲ့စိတ်မှာရှိတဲ့နာတောင်မှခန္ဓာလို့ခေါ်ပရမတ်တရားတွေကိုခန္ဓာလို့ခေါ်ရင်85ရာခန္ဓာမှတ်ပါလေနိဗ္ဗာန်ခန္ဓာမျိုးပါဒါခန္ဓာဆိုတဲ့သကလုံးအဲ့လွတ်လွတ်မပြောကြနဲ့ခန္ဓာလို့ပြောလိုက်ရင်ယုံနာဖွဲ့စည်းမြင်ပါကိုယ်နဲ့မယောနဲ့နော်ကိုယ်နဲ့မယောနာလေးကြည့်တယ်အဲ့အချက်ကလေးမှမပိုင်လို့ရှိရင်တရားသင်ရတာအရန်ကိုတို့ပါရဲ့။ဒါကကိုယ်ရှိရင်ရုပ်ကိုတွေ့ရမယ်စိတ်ကိုရှိရင်နာမ်ကိုတွေ့ရမယ်ကိုယ်နဲ့စိတ်မှာခန္ဓာတွေရှိတယ်။အဲဒါတစ်ချက်မှတ်လိုက်တော့နော်အဲ့တော့ခန္ဓာကိုဘယ်လိုတွေ့အောင်ရှုမလဲ။ခန္ဓာကိုတွေ့နိုင်တဲ့သီလသမာဓိပညာနော်တတိယဝိရသမာဓိပညာရှိမှခန္ဓာတွေ့မယ်။ခန္ဓာကိုတတိယဝိရသမာဓိပညာရှိတဲ့စိတ်နဲ့သာတွေ့နိုင်တယ်။ကိုယ်လည်းငါစိတ်ပိုင်းဒီရိုးရိုးမျက်စိနဲ့တွေ့တယ်။ခန္ဓာကြတော့ရိုးရိုးမျက်စိနဲ့မတွေ့နိုင်။တတိယဝိရသမားလေးမြန်မာရှိတော့စိတ်နဲ့သာအာရုံပြုနိုင်တယ်။အဲဒီမှာခန္ဓာတွေ့ခြင်းရင်စိတ်နဲ့ပဲအာရုံပြုလို့ရတယ်။တတိယဝိရသမားလေးမြန်မာရှိတဲ့စိတ်နဲ့အာရုံပြုပါအဲ့တော့ခန္ဓာရဲ့လက္ခဏာတွေတွေ့မှခန္ဓာလို့ခေါ်တယ်။နော်လူရဲ့လက္ခဏာတွေရှိရင်လူလို့ခေါ်တယ်ပေါ့။က
ကာယလက္ခဏာရှိရင်ကာလို့ခေါ်တော့ခန္ဓာရဲ့လက္ခဏာရှိမှခန္ဓာလို့ခေါ်တယ်ခန္ဓာလက္ခဏာကိုယ်ပိုင်လက္ခဏာပုံစံလက္ခဏာနောက်မှသဘာဝလက္ခဏာတာမညာလက္ခဏာအကုန်လုံးတွင်မှခန္ဓာလို့ခေါ်တယ်သဘာဝလက္ခဏာတစ်ခုလောက်တွင်ရင်လည်းခန္ဓာလို့မခေါ်ဘူးဘူးတယ်တွူးတယ်တင်းတယ်မာတယ်ကျန်းတယ်အဲ့ဒါကိုရုပ်လို့ပဲခေါ်ပြီးတယ်ယုတ်လို့ခေါ်တယ်ဓာတ်လို့ခေါ်တယ်အဲစိတ်မှလည်းသူကမှပြီးသဘောလေးခံစားသဘောလေးပြီးသဘောဝိညာဉ်ခံစားသဘောဝေဒနာတုံ့ပြန်သဘောသင်္ခါရမှတ်သားသဘောတင်ညာခန္ဓာမခေါ်သေးဘူးခန္ဓာမခေါ်သေးဘူးနာမ်လို့ပဲခေါ်သေးတယ်နော်နာမ်လို့ပဲခေါ်သေးတယ်အဲသူတို့ရဲ့အနိစ္စဒုက္ခအနတ္တလက္ခဏာတွေ့မှခန္ဓာလို့ခေါ်မယ်စိတ်မှလည်းဒီလက္ခဏာရှိတယ်စေတိတ်မှာလည်းဒီလက္ခဏာရှိတယ်ယုတ်မှာလည်းဒီလက္ခဏာရှိတယ်အဲ့တော့ခန္ဓာဉာဏ်ရောက်ဆိုတာကလက္ခဏာတစ်ခုလုံးရောက်မှခန္ဓာဉာဏ်ရောက်ခေါ်တယ်လက္ခဏာတစ်ခုတည်းကခန္ဓာဉာဏ်ရောက်မခေါ်အဲ့ဒါကိုတည်တည်ချာချာသိကျေတော့အဘိဓမ္မာလာသင်တာတော့နော်ပထဝီတေဇောအာဘောဝါယောတွေ့တာဒီခန္ဓာတွေ့တာမဟုတ်ပါယုတ်ကိုတွေ့တာဖြစ်တယ်ဟုတ်ပါယုတ်ပရမတ်ကိုတွေ့တာဖြစ်တယ်။ဒါဒီသတုဓာတုဘဝဝဋ်ထာပဲရှိနေတယ်။သူလည်းဖောက်ပြန်ပြောင်းတဲ့အစိုးမြဆိုရက်လက္ခဏာတွေ့တော့မှအဲ့လက္ခဏာတွေ့တယ်လို့ကိုယ်စိတ်ကပိုင်နိုင်စွာနှလုံးသွင်းနိုင်မှာ။နော်။အဲ့ဒါကြတော့မှခန္ဓာကိုတွေ့တယ်လို့ခေါ်ဓာတုမနတိကာရနော်မနတိကာရပါမမနတိကာရကမံကံစွာနှလုံးသွင်းလိုက်တာသူရဲ့လက္ခဏာတွေမြင်လာတော့မှခန္ဓာလို့ခေါ်တယ်နော်ဒါကအရေးကြီးတဲ့အပိုင်းနေအဲ့တော့တော်တော်များများကလုံးလာထွေးလာသုံးလုံးနေကြတယ်ခဲကတော့ယုတ်ခန္ဓာဆိုတာယုတ်တွေဖွဲ့စည်းထားတာယုတ်ခန္ဓာအဲ့တော့အဖွဲ့အစည်းရကြည့်မယ်ဆိုရင်ဘုရားဆန်းဆန်းတို့ပြောကြတယ်17မျိုးသောဖွဲ့စည်းမှုရှိတယ်။ဒါပေမဲ့တကယ်ရှုမှတ်မှာတော့ပစ္စုပန်ခန္ဓာပဲ။ကြံတဲ့အတိတ်တွေအနာဂတ်တွေဆင်ခြင်တာအဝေးတွေနည်းတွေဆင်ခြင်တာဟုတ်လားအဲကြံတဲ့နှုတ်တွေလားဟုတ်လားတွေဆင်ခြင်တာဒါယုံညံ့တဲ့မြင့်မြင့်တယ်ဆိုတာဆင်ခြင်တာဒါတော့ဆင်ခြင်တဲ့တမာသင်္ကပ္ပနဲ့ဆင်ခြင်တဲ့ခန္ဓာလေးတကယ်တမာတိကမြင်တဲ့ခန္ဓာကပစ္စုပန်ခန္ဓာ။အဲပစ္စုပန်ခန္ဓာရဲ့အမြင်အားကောင်းလာအောင်နော်။ကြံတဲ့တမာသင်္ကပ္ပတွေပေါင်းဆက်လိုက်တော့တမာတိဖြစ်သွားတာ။အဲပစ္စုပန်ခန္ဓာမှာတမာတိဖြစ်ပြီးမှအတိတ်အနာဂတ်အဝေးအနည်းဟဲ့လား။ရုပ်အမြတ်တာယုစဉ်ညာတာဖြစ်တယ်။ဣဇဒဗိဒဒါရီစင်ပြရတာဖြစ်တယ်နော်အဲဣပစ္စုပန်ဣဇဒခန္ဓာကိုခန္ဓာမှန်သိအောင်မြင်အောင်ကြည့်ပြီးမှအဲ့တိတဲ့ဉာဏ်အားကောင်းအောင်လို့ခုနစတ္တထာနာဆင်ခြင်တာဖြစ်တယ်ပစ္စုပန်မတွေ့ဘဲနဲ့ဆင်ခြင်လို့မရဘူးပစ္စုပန်မူတည်ပြီးတော့မှဆင်ခြင်ရတာကဲအဲ့တော့ယုတ်ခန္ဓာယုတ်ပြဖွဲ့စည်းတာခန္ဓာနော်ဖွဲ့စည်းပုံရောက်သွားပြီခန္ဓာဌာနအပြင်ဆင်နေတာဖွဲ့စည်းပုံကြတော့ယုတ်တမျိုးတည်းအမျိုးတူယုတ်တွေလည်းဖွဲ့စည်းထားတယ်အမျိုးမတူယုတ်တွေလည်းပေါင်းဆက်ထားတယ်ဒီချာမှာအမျိုးတူယုတ်တွေလည်းမျိုးတွေယုတ်တွေဖွဲ့စည်းထားတယ်တယုတ်တည်းမနေဘူးယုတ်ကမရင်မတွက်နိုင်တဲ့ယုတ်တွေပေါင်းစုထားတယ်အမျိုးတူတယ်ပထဝီရေပထဝီရေပေါင်းစုထားတယ်အမျိုးမတူတဲ့ယုတ်တွေလည်းပေါင်းဆက်ထားတယ်မျိုးတူတဲ့ယုတ်တွေလည်းပေါင်းဆက်ထားတယ်အမျိုးမတူတဲ့ယုတ်တွေလည်းပေါင်းဆက်ထားတယ်ဘယ်လိုပေါင်းဆက်ထားလဲအချိုးစားမညီစွာပေါင်းဆက်ထားတယ်ဟဲ့လားသောသားမညီလို့ဘောပထဝီလွန်ခဲ့တဲ့ယုတ်တွေဆိုရင်မာရမာရင်ကျန်းနေတင်းနေ
ထင်ရှားလာ။အဲဒါမှမဟုတ်ကိုယ်ခန္ဓာအစိတ်ပိုင်းမှာခေါင်းကားချီလဲဆိုတော့ပထဝီလွန်ခဲ့တဲ့နော်ပေါ်ပြချင်တွေ့လာတာပေါ့။အဲဝါယောလွန်ခဲ့တာတွေတွေ့လာတယ်၊တေဇောလွန်ခဲ့တာတွေတွေ့လာတယ်။အာဘောလွန်ခဲ့တာတွေအရေအဖွဲ့ကြီးတွေတွေ့လာတယ်။အကျိုးစားညီညီလူမြတ်တွေတွေ့မှာပေါ့။အကျိုးစားမညီဘူး။ဘာကြောင့်အကျိုးစားမညီလဲ။သူတို့ကဖြစ်ပေါ်ကြောင်းကံนี่မမီလို့စိတ်တွေမမီလို့ဥဒုတွေမမီလို့အာဟာရတွေမမီလို့အချိုးစားမမီဒီဖွဲ့စည်းပုံနားလည်ရတယ်အဲ့တော့အချိုးစားမမီဆိုတာဖွဲ့စည်းတာလေအမျိုးတူတာတွေလည်းဖွဲ့စည်းကြတယ်အမျိုးမတူတာတွေလည်းဖွဲ့စည်းကြတယ်အဲ့တော့ပထဝီနဲ့တေဇောအမျိုးမတူဘူးဟဲ့လားပထဝီကသူ့သဘောတတ်တတ်ရှိတယ်မာရကျန်းတယ်တင်းတယ်နော်တေဇောကပူတယ်အေးရနွေးတယ်ဟဲ့လားဝါယောကတွန်းတယ်တိုးတယ်လှုပ်တယ်အာဘောကဖွဲ့စည်းတယ်ယူစည်းတယ်တဘာဝမတူဘူးအမျိုးမတူဘူးဒါပေမဲ့သူတို့ဖွဲ့စည်းထားတယ်ခွဲလို့အောင်မရဘူးဖွဲ့စည်းထားတယ်ခွဲလို့မရအောင်ဖွဲ့စည်းထားတယ်သို့သောအမျိုးမတူဘူးအမျိုးမတူအချိုးမတူဖွဲ့စည်းထားတယ်ရုပ်တဘောအဲ့လိုနားလည်ထားမှာအဲ့တော့တရားထိုင်တဲ့တခါမှာရုပ်သဘောတွေတွေ့တဲ့ခါမှာအဲ့ဒါတွေတွေ့မှာဟုတ်လားအမျိုးမတူအချိုးမတူတွေတွေ့မှာတဏှာတွေပဲကြည်နေတို့ကြတဲ့ပူလာလဲတို့ကြတဲ့တင်းလာလဲတို့ကြတဲ့ဟာအေးလာလဲညွေးလာလိုက်ဟုတ်လားအဲ့နောက်တဏှာမှာတခုခုပေါ်လာပြန်အောင်စောစောတွေ့နေတဲ့နေရာလေးကနာသီးပွားလေးတိုးတာလေးတွေ့တယ်တိုးတာလေးတင်ချာနောက်တစ်ခါကျတင်းနိုင်တင်ချာပြောင်းနောက်တစ်ခါကျပူတိုင်းတင်ချာပြောင်းဒီဓာတ်ကြီး၄ပါးမူလဓာတ်ကြီး၄ပါးတကယ်ခွဲမြတာ၈ပါးနော်ဓာတ်ကြီး၄ပါးကိုယ်၌ကအမျိုးမတူအချိုးမတူဒေစာမှတ်ထားမှာအဲ့တော့မှတကယ်ရှိတဲ့ကမှာအဲ့ဒါတွေ့မှာလေအမျိုးမတူအချိုးမတူတွေ့မှာမျိုးစားလည်းမတူအချိုးစားလည်းမတူအဲ့တော့အမျိုးမတူအချိုးမတူတွေဖြစ်ကြအောင်ပြကြင်လို့ပြမယ်။လွန်ကဲတာတွေကဝေဒနာ၊ယောဂဖြစ်ကြတယ်။ပူတာတွေလွန်ကဲလာတယ်။တင်းတာတွေလွန်ကဲလာတယ်။နာရီနာရီအော်တယ်။ဟုတ်လား။ဝါယောတွေတွန်းတာတွေလွန်ကဲလာတယ်။တင်းတာတွေလွန်ကဲလာတယ်။ညောင်းတယ်လို့ပြောတယ်။သတိဖြစ်မို့။နော်။အဲ့ဒါဆိုရင်ကိုယ်ပေါ်မှာပေါ်တဲ့နားတယ်ကျင်းတယ်ကြိုက်တယ်ခဲတယ်ညောင်းတယ်ဗားတယ်ညာတယ်ဆိုတော့အကုန်လုံးညာဘာကြောင့်ဖြစ်လာတယ်အဲ့ရုပ်တွေအမျိုးမတူအချိုးမတူပေါ်စီတာလို့ဖြစ်လာအမျိုးတူချိုးတူဘာမှဖြစ်ဖွဲ့စီတာအကြောင်းမရှိဘူးအားလေလားအဲ့မှာကြပူဆိုးလာတဲ့ယောဂတွေဖြစ်လာတယ်ဗာယောဂတွေညာယောဂတွေယောဂနာမည်အများကြီးဖြစ်လာတယ်သွေးတို့တွေစီးကြိုတွေနှလုံးတွေကင်ဆာတွေဗာ96ပါးဖြစ်လာတယ်အယုတ်ဒီပဲအမျိုးမတူအချိုးမတူလို့ဖြစ်လာတာ။အဲနောက်ဆုံးအိုတယ်နားတယ်သိတယ်။အဲအဲ့ဒါပဲအဖြစ်ရ။အဲတော့ဖွဲ့စည်းထားတဲ့ယုတ်တွေကမျိုးစားမတူချိုးစားမတူဟာဒါကဖွဲ့စည်းပုံညာ။လက္ခဏာရမြေတံဖောက်ပြနေတယ်။မြေတံပြက်စီးနေတယ်။နော်။ပြက်စီးလိုက်ပြန်စားထိုးလိုက်အဲ့တော့ပျက်စီးတဲ့နှုံလည်းမတူအစားထုတ်တဲ့နှုံလည်းမတူဟုတ်လားရုပ်ပေါင်းတစ်ထောင်ပြက်သွားတဲ့ရုပ်ပေါင်းတစ်ထောင်ပြန်ဖြည့်တယ်ဆိုလို့ရှိရင်အဲ့လူကဒီရုပ်ကဒီရုပ်ပဲလေဟုတ်လားအိုလာစရာအကြောင်းမရှိဘူးနာလာစရာလည်းအကြောင်းမရှိဘူးဟုတ်လားဖောက်ပြန်တယ်ပျက်စီးတယ်ပြန်စားထုတ်တယ်အတ္တလည်းအချိုးစားမတူဘူးဖောက်ပြန်တယ်လို့ဖောက်ပြန်ပြီးတော့စားထိုးခြင်းလို့စားထိုးတယ်။အာဟာရယုတ်တွေစားထိုးလာတယ်။အာဟာရယုတ်တွေစားထိုးလာတယ်။ဘုရားပရိဘုံကြီးဖြစ်လာတယ်။အာဟာရကြီးများလာတယ်။အာဟာရယုတ်တွေစားထိုးလာတယ်။စေတသယုတ်တွေဟုတ်လား။ပျော်ရွှင်တဲ့စေတပျော်ရွှင်တဲ့စိတ်ကြောင့်တရားအထုတ်လို့စိတ်ချမ်းသာတဲ့စိတ်လေးကြောင့်စေတသယုတ်တွေစားထိုးလာတယ်။မဲသူ့မျက်နှာလေးကကြည်လိုက်တာ။ဟုတ်လား။အာသူကတစ်ချိန်လုံးဒေါသကြီးထွက်အိတ်တာမျက်စိကြီးပွားအာကုသူကြီးပွားနေတဲ့စိတ်တွေနဲ့ဖြစ်လာတဲ့ရုပ်ကြီးကြတော့အာကြည့်လိုက်တဲ့နဲ့ပုတ်သွင်းနေတာပဲ။နားလေလား
နော်အဲ့တော့စိတ်မျိုးမျိုးကြောင့်ယုတ်မျိုးမျိုးဖြစ်တယ်ဒါစိတ်ကြောင့်ဖြစ်တဲ့ယုတ်ကိုပြောပြတယ်ကံကြောင့်ဖြစ်တဲ့ယုတ်မလို့ပြောနိုင်ဘူးခက်လွန်းလို့နော်ပြောလဲနားလဲမလို့ပြောမှမပါဘူးအဲဥရိကြောင့်အစာထိုးတဲ့ယုတ်တို့အာဟာရကြောင့်အစာထိုးတဲ့ယုတ်ကြောင့်နည်းနည်းပြောရလွယ်သေးတယ်ဒီအရာယုတ်တဘောပဲနော်ယုတ်ဆိုတာ definition ဖွင့်မပြီးနိုင်ဘူးဒါမှမဟုတ်ပရမတ္တတရားတစ်ကလုံးတစ်လုံးမှာသူ့ကိုပြည့်စုံစွာဖွင့်ဆိုနိုင်သော definition မရှိပါဒါကဘာစာပေပညာရှင်အားလုံးလက်ခံထားတဲ့အစုံအမင်းတစ်ခုပဲနော်ဟုတ်လားခဏခဏကျွန်တော်တို့ကြုံရင်ပြောတယ်ပရိစ္ဆာသမုပ္ပါပြည့်စုံအောင်အတိအပ္ပဖွင့်ပြပါဘယ်သူမှမဖွင့်နိုင်ဘူးဟုတ်လားအဲနောက်ဆုံးဓမ္မဆိုတော့ပြည့်စုံအောင်အတိအပ္ပဖွင့်ပြပါဘယ်သူမှမဖွင့်နိုင်ဘူးအခုယုတ်ပြည့်စုံစွာအတိအပ္ပဖွင့်ပြပါယုတ်ကြောင့်ပြောရင်ကုံမှကုံတာမကုံဘူးတက်တာတည်သွားမယ်အဲ့ဒါ definition ဘယ်လိုဖွင့်မလဲသို့သော definition မဖွင့်နိုင်တော့လည်းပဲသူ့ကိုခြုံငုံမိနိုင်တဲ့အတ္တတရားရှိရင်ရပြီအဲ့ဒါပါလေကိုယ်ပိုင်လက္ခဏာရှိတယ်နေစာဒုက္ခအနတ္တဆိုရယ်တာမညာလက္ခဏာရှိတယ်အဲ့လောက်တော့သိရတယ်အဲ့လောက်သိမှခန္ဓာဉာဏ်ရောဖြစ်မယ်နော်ဒါရုပ်စုတဲ့သဘောခန္ဓာသဘောဆိုနာလဲတူနေတကောင်းပါပဲအားလုံးစကားလုံးကွာသွားတာတူတူပါပဲဟုတ်ပြီအဲ့တော့လွယ်လွယ်မသုံးဖို့အရေးကြီးတယ်ပြန်ကောက်ရင်ရုပ်စွာရုပ်လက္ခဏာရှိမှာပထဝီဆိုပထဝီလက္ခဏာရှိမှာပထဝီတေဇောဆိုတေဇောလက္ခဏာရှိမှာတေဇောဝါယောဆိုဝါယောလက္ခဏာရှိမှာဝါယောအာဘောဆိုလည်းအာဘောကလက္ခဏာရှိမှာအာဘောအဘိဓမ္မာမှာရုပ်28ပါအတိအကျပြထားတယ်အဲ့ထဲမှာပါတာတွေရုပ်လို့နာမည်မတတ်ပါနဲ့နော်လွယ်လွယ်မတတ်ကြပါနဲ့ဥမာဖောင်းနဲ့ပိန်နဲ့ဖောင်းယုတ်ပိန်ယုတ်အဘိဓမ္မာမှာဖောင်းယုတ်ပိန်ယုတ်မရှိပါနော်ပထဝီတေဇောအာဘောဝါယောဝဏ္ဏကရဏရထဩဇာ7ပါနော်ဒါမှမဟုတ်4ပါ4ပါနဲ့ဥပါဒါယုတ်24ပါဟုတ်ပြီလားအဲ့ဒါဖောင်းခြင်းပိန်ခြင်းကိုဖြစ်စေသောဝါယောတူခြင်းညော့ခြင်းဒါမှမဟုတ်ပထဝီတင်းခြင်းညော့ခြင်းတောင်းတေဇောပူခြင်းအေးခြင်းအေးရင်ကျုံသွားတယ်ပိန်သွားတယ်နော်ပူလာရင်ဖောင်းလာတယ်ပူရင်ကျေပြန့်လာတယ်အဲ့ဒါတွေကမှယုတ်လို့ခေါ်တယ်အဲ့လွယ်လွယ်မှန်ရင်ဒါကြောင့်မတရားအထုတ်တယ်ဖောင်းတယ်ပိန်တယ်ဖောင်းယုတ်ပိန်ယုတ်မသုံးပါနဲ့ဖောင်းတယ်ပိန်တယ်ပဲသုံးပါအဲဖောင်းတာပိန်တာကိုကြည့်တော့တိုးလာတဲ့သဘောတွေ့တယ်တိုးလာတဲ့သဘောတွေ့တယ်တိုးလာတဲ့သဘောတွေကတိုးလျော့လေးရှိတယ်တသမတ်တည်းမဟုတ်ဘူးအဲအဲ့ဒါဆိုရင်ယုတ်ဖြစ်သွားတယ်တိုးယုတ်တင်းယုတ်တို့ယုတ်ကဝါယောတင်းယုတ်ကပထဝီပူယုတ်ကတေဇောဟုတ်ပြီလားကဲနာတယ်နာယုတ်ရလို့မရှိဘူးနာခြင်းဖြစ်စေတဲ့ပူခြင်းတေဇောတူခြင်းဝါယောတင်းခြင်းပထဝီအဲ့ဒါကယုတ်ဒါကြောင့်နာတာရှိလို့ရှိရင်နာတာဖြစ်စေခြင်းအကြောင်းရင်းယုတ်သဘောတွေကနာတာသူတို့ဘာတွေကြားနေတာဖောက်ပြန်နေလို့နားတာတစ်ချိန်လုံးတောင်နားဝင်အောင်သင်နေရတယ်အဲရုပ်ဆိုတဲ့အခြေခံအကျဆုံးပရမတ္တတရားသူ့ရဲ့ဖွဲ့စည်းပုံတည်ပြီးဟလာသူ့ရဲ့ပေါ်ပြနေတဲ့လက္ခဏာတွေတည်ပြီးအဲ့လိုတည်ထားမှအဲ့ဒီရုပ်ကြောင့်ဖြစ်ပေါ်လာတော့ယုတ်တိဖွဲ့စည်းလို့ပေါင်းစုလို့ဖြစ်ပေါ်လာတော့တဖွဲ့စည်းမှုပေါင်းစည်းမှုရဖြစ်ပေါ်လာတော့ကိုယ်ခန္ဓာ
ကိုကာယဆိုပေါင်းစည်းဖွဲ့စည်းတာလို့ဖြစ်လာတယ်ကိုကာယအာယုတ်ဒီဖောက်ပြန်ပြောင်းလဲနေလို့ဖြစ်ပေါ်လာတော့ဝေဒနာယောဂနော်ခုနကူကာယကသူရဲ့ဖောက်ပြန်ပြောင်းလဲတဲ့လက္ခဏာတွေတော့ဖြစ်လာတော့ဝေဒနာယောဂတွေပေါ့ကူကာယတို့ဝေဒနာတို့ယောဂတို့စာရုပ်ကြောင့်ဖြစ်ပေါ်လာသောစင့်ပွားစင့်ပွားသဘောတရားများဟာလားဟုတ်တယ်ဟာလားအဲ့တော့ရုပ်အခြေခံမှာဉာဏ်ဖြစ်မှရုပ်ကြောင့်ဖြစ်ပေါ်လာသောစင့်ပွားနောက်ထပ်တိုးပွားလာတဲ့ကိုယ်ကာယတွေမှာဉာဏ်ဖြစ်မယ်ဝေဒနာမှာဉာဏ်ဖြစ်မယ်ယောဂမှာဉာဏ်ဖြစ်မယ်အူနာတိမှာဉာဏ်ဖြစ်မယ်ဟုတ်ပြီလားအဲ့တော့ရုပ်ဆိုတာတကူရမနေဘူးဖွဲ့စည်းနေနေလို့ခန္ဓာလို့ခေါ်တယ်ဒါကြောင့်မို့ခန္ဓာညာရောက်ပါမယ်ခန္ဓာညာရောက်သမှကိုယ်မာညာရောက်မယ်ဘာလဲကိုယ်ဟာခန္ဓာတွေဖွဲ့စည်းတာလို့ကိုယ်မြင်လိုက်တာနဲ့ခန္ဓာဆိုတာကိုညာမှာပေါ်လာမယ်ရုပ်တွေဖွဲ့စည်းတာလေရုပ်ခန္ဓာကြီးယောက်ခန္ဓာကြီးကြောင့်ဖွဲ့စည်းတာလို့ကြောင့်ကိုယ်ကာယကြီးဖြစ်ပေါ်လာတာအဲ့ဒီညာမရှိရင်အဲ့ဒီကိုယ်ကာယကြီးအထေပညာကိုယ်ကာယကြီးပေါ်မှာလောဘဒေါသဣဒ္ဓမစ္စရိယအကုသိုလ်တရားကြီးဖြစ်လာတယ်တဏှာဥပါဒံဇွဲလမ်းမှုတွေဖြစ်လာနားလည်လားအဲ့တော့အမြင်ကိုမှညာအမြင်ခန္ဓာဆိုသည်ရုပ်ခန္ဓာဆိုသည်ညာမြင်မပေါင်းစပ်သည်၍သူဟာအကုသိုလ်တွေပဲဖြစ်နေတယ်။လောဘတွေဒေါသတွေမောဟတွေအိတ်ဓာတ်တွေမစ္စရာတွေမာနတွေဒိဋ္ဌိတွေအဲ့လိုနောက်တစ်ခုကဝေဒနာတွေဖြစ်လာမယ်ကြိုက်တဲ့ဝေဒနာဒုက္ခမကြိုက်တဲ့ဝေဒနာဒုက္ခနှစ်သက်တဲ့ဒေါမနတာမနှစ်သက်တဲ့ဒေါမနတာအလယ်လဥပိ္ပခဒါလည်းကုဏလိုပဲကိုယ်ရဲ့ဖွဲ့စည်းပုံယုတ်နော်စိတ်မှာဖွဲ့စည်းထားတဲ့နန္တရားတွေမတိထားလို့ရှိရင်ခန္ဓာဝေဒနာပေါ်မှာဒေါဘဒေါသမောဟဖြစ်မှာပဲအကုသိုလ်ဖြစ်မှာပဲကိုယ်ဆိုတာရုပ်တွေနဲ့ဖွဲ့စည်းကြဆိုတာမသိရင်ကိုယ်မြင်နိုင်အကုသိုလ်ဖြစ်နေမြင်စိတ်မှာခံစားနေတဲ့သဘောတရားတွေကိုမသိရင်စိတ်မှာခံစားတိုင်းလောဘဒေါသမောဟဖြစ်နေမှာပဲအဲ့တော့လောဘကုံရဒေါသကုံဟာမောဟကုံရလောဘဒေါသမောဟပူဆောင်တဲ့အကုသိုလ်တွေကပူလောင်နေအပင်ငယ်ရောကြစီတယ်သူတို့ကိုယော့နေစီတဲ့ပယ်တတ်နေတဲ့နီးဟာတနည်းပဲရှိတယ်။ဖျားကယ်ပါအောင်လို့မရဘူးတဲ့။နော်ဖျားအောင်ကယ်နိုင်။ဖျားပယ်တတ်တဲ့နည်းပဲပြီးတယ်။အဲ့ဒါကအဲ့ကိုကိုဖွဲ့စည်းထားတဲ့ရုပ်တွေစိတ်မှာရှိနေတဲ့နာနေကိုမြင်အောင်ဉာဏ်မှာမြင်အောင်နိစ္စဒုက္ခအနတ္တဉာဏ်ဖြစ်အောင်ရှုရနေတနည်းပဲရှိတယ်။အေးရော။ဟုတ်လား။အဲ့ရုပ်ကမတွေ့သေးဘူးတဲ့သူတယောက်ကအဲ့ရုပ်ကြောင့်စင့်ပွားဖြစ်လာတော့ကိုယ်ကာယယောက်ျားမိန်းမဒါမှမဟုတ်ကိုယ်မှာဖြစ်တဲ့ဝေဒနာဒါမှမဟုတ်ကိုယ်မှာဖြစ်တဲ့ယောဂ
ကိုယ်မှာဖြစ်တဲ့ဟိုရာနာရာတိတာအကြောင်းရင်းရုပ်မှာမှညာမဖြစ်တာရင်နောက်ဆက်တွဲတွေ့ရတဲ့ပုံမှာဘာတစ်ခုမှညာမဖြစ်ဘူးအလွန်ဆုံးဖြစ်အလွန်ဆုံးဖြစ်တောင်ဝီကဒါငါတော်အိုပါပြီမနေ့ကဒီရုပ်မဟုတ်ဘူးဒီနေ့ကဒီရုပ်ဆိုးလိုက်တာအာမတွေ့ရကြဘူးတကယ်ချင်းအိုသွားလိုက်တာဟုတ်လားဒီဘောငါတို့လည်းတေကနီးပြီပဲတံဝေကပဲဖြစ်မယ်ဘာညာမှဖြစ်ဘူးတံဝေကဒီဘယ်ကိလေသာဥမှမပယ်ပါဟုတ်လားနော်တံဝေကဒီဘယ်ကိလေသာဥမှမပယ်ပါတံဝေကဒီအပေတကားကိုလုံးဝမပိတ်ပါမသာတစ်ခေါက်ကျောင်းဆယ်ခေါက်တဲ့တံဝေကားတွေရလာလားဟဲ့ဘယ်တံဝေကားမှအပေတကားမပိတ်ဘူးဘယ်ကိလေသာမှဘယ်တံဝေကားမှကိလေသာကိုမနိုင်နေနိုင်ဘူးအဲ့တော့တကယ်ညံရောက်ဖို့လိုတယ်တကယ်ညံရောက်ဖို့လိုတယ်နော်တကယ်ခန္ဓာအစစ်မှန်မှာတကယ်ညံရောက်ဖို့လိုတယ်အဲ့တကယ်ညံရောက်ဖို့ကုလို့ကျင့်ရတာဟောဟုတ်လားဒါကခန္ဓာရဲ့ကိုညံရောက်ဖို့ရည်ကြည့်တဲ့ကောင်းစဉ်လေးပြပြပေးတာအဲ့ကျင့်မုံကျင့်နေရတာဒီမှာအများအနေတိုင်းတင်နေတာဟုတ်တင်နေတာတော့ကျင့်တတ်နေကြပါပြီနော်အဲကျင့်နေတဲ့မှာနားမလည်တာရှိမေးကျင့်တာလေခုနပြောတော့ပုံချမ်းလေးတစ်ခါလောင်းရတယ်အဲ့မှာအချောလေးတားတယ်အချောတားတဲ့အခါမှာတော့တယောက်ချင်းတူဦးချင်းသူ့ရဲ့တစ်ခါတစ်ခါရေးမကြည့်လို့ထင်တာလေးမရေးမကြည့်ဦးထင်တာလေးရှိတယ်တချို့အာထုပ်သူကကြတော့အဲအဲ့နေရာလေးကိုမကြည့်ညက်သေးပဲနဲ့ရှေ့နည်းနည်းတက်ချင်တယ်အဲ့တော့မကျေနပ်ပဲမကျေညက်ပဲရှိတဲ့ရင်ရှေ့မှာဒုက္ခရောက်မှာပဲအဲတရားကအမတန်သစ္စာရှိတယ်နော်အမတန်သစ္စာရှိတယ်အဲ့ဒါတတိမမထာတတိပဲနဲ့ဘာသမာဓိမှမဖြစ်ဘူးနော်သမာဓိမှကောင်းကောင်းမတည်ဆောက်ရင်ဘာညာမှမဖြစ်ဘူးအဲ့ဒါတရားပဲဟုတ်လားတရားအဲ့လိုသစ္စာရှိတယ်ရတတိလည်းမရှိသမာဓိလည်းမရှိပညာအကြောင်းကိုပြောမှုနဲ့အကြာလေးကုန်တယ်ကျိုးလည်းမရှိဘူးတကယ်လည်းမသိဘူးတကယ်လည်းမသိပဲနဲ့ပြောရတယ်အဲ့တော့တတိကိုစနေတရားဒီစောက်ရယ်ဝရိယစနေတရားဒီစောက်ရယ်သမာဓိစနေတရားပြောရယ်ပညာလည်းစနေတရားအားလုံးစနေတရားနည်းနည်းလေးမှလွဲချော်လို့မရအောင်နည်းနည်းလေးမှလျှော့စည်းလည်းမရှိဘူးအပူပေးတာလည်းမရှိဘူးဈေးစစ်လို့လည်းမရအောင်ကိုလုံးမှကိုရမယ်နော်ကိုယ်တတိယတမာတတိဖြစ်မှာကိုရိယတမာဝိမဖြစ်မှာတမာတမာရီဖြစ်မယ်တမာတမာရီဖြစ်မှာတမာသင်္ကပ္ပဖြစ်မယ်တမာရီကြီးဖြစ်မယ်ဒါရိုးရိုးလေးပဲကိုယ်ဝမ်းမြင့်တတိထားတာကကြိုးကြောင်ဖြစ်ပြီးတော့မှအာကျွန်တော်ကလေဟိုဝေဒနာမှာဟိုဖြစ်ပြရှုနေတယ်ဒါပြောမနေနဲ့အဲ့ဒါကြီးအလကားပဲနော်ဟုတ်လားကဲအဲ့တော့ခြေခံကြကြစနစ်တကျလုပ်ကြဖို့လိုတယ်ခြေခံကြဖို့စနစ်ကြဖို့ကျွန်တော်တို့ပဲသင်ပေးနေတာဖြစ်တယ်အဲ့ခြေခံကြစနစ်ကြကြတော့လွယ်တယ်သူကသူအချိန်ကြီးနဲ့သွားလိုက်ရင်မလွယ်ဘူးနော်ရဲ့ကျောညာနေဖြစ်ကျင်တဲ့ညာနေစစ်စစ်တက်ကျင်တယ်ကိုယ်လှုပ်တာကိုမမကန်ကလှုပ်လေညာစွာအလိုလိုဖြစ်လာမှာပဲညာစွာအစသူ့ကသူတက်လာမှာပဲကိုယ်ကတက်ကျင်တိုင်းတက်လို့ရတာမဟုတ်တာအလုံးမှန်မှအလုံးမှန်မှညာဖြစ်မှာလေအဲ့တော့အလုံးမှန်မိုးပဲကြိုးစားအလုံးမှန်မိုးပဲကြိုးစားအဲ့တော့အလုံးမှန်မိုးထဲမှာတတိယစတယ်ဟဲ့လားစိတ်ရေးလေတတိထားရမယ်တတိလေးဘေးမထွက်တော့မတည်မဆောင်တော့ဝရိယလေးကတင်ပေးရတယ်။အဲ့တော့မထင်ရှားသေးလို့ရှိရင်ဝရိယလေးကပို့ထားပို့ထည့်ရတယ်။
ထင်ရှားလာလို့ရှိရင်ဝိရိယလေးကိုပုံမှန်ဓာပေးတာလိုနေတဲ့ဝိရိယနဲ့ညံမဖြစ်ဘူးလိုနေတဲ့ဝိရိယနဲ့ညံမဖြစ်ဘူးအရှိကံလေးတွေ့ပြီးတမာရီလို့ခေါ်တယ်တွေ့နေတဲ့အရှိကံလေးကိုကြာကြီးတွေ့ခြင်းလို့ကိုအတာနဲ့စုပ်ကန်လိုက်တယ်ညံမဖြစ်တော့ဘူးအားဒီအတွေ့ဘူးနေတာပဲဘာမှလည်းထူးဆန်းတာမဟုတ်ဆိုပေါ်စားလိုက်ရင်ညာမဖြစ်ဘူးအဲ့တော့ညာဖြစ်ခြင်းသတိဝိရသမာဓိညင်ညွတ်ဖို့လိုတယ်မြတ်တာဖို့လိုတယ်အချိုးစားညီကြည်ဆုံးပဲညီဖို့လိုတယ်အဲ့တော့တရားထုတ်သူကဒါပဲလုပ်နေတာသတိထားမယ်ရှိကလည်းထင်ရှားအောင်ဝိရိယကဝိရိယဒီဝင်တမင်းဟင်းချက်တဲ့အချိန်မှာအောက်ကမီးနဲ့တူတူပါပဲဟဲ့လားဝိရိယဆိုတာမီးနဲ့တူတူပဲเนาะမီးကိုလိုအပ်ရင်ညှင့်ပေးရတယ်မလိုအပ်ရင်လျှော့ပေးရတယ်မီးတသမတ်တဲ့ချက်လို့တော့ဘယ်ဟိုးမှစာမကောင်းချက်ကြည့်ဟဲ့လားချက်ဘူးလားမရဘူးလေเนาะမီးကအတိုးလျှော့နေချက်ရတယ်အဲဝိရိယလည်းအဲ့မီးနဲ့တူတူပဲဒူးချောင်းနဲ့တော့အဲ့တော့တစ်ချိန်လုံးညှိပြရတယ်အမေကိုကိုငါအရှိကလည်းတွေ့ပြီးညံလေးဖြစ်ပြီဆိုပြီးတော့ငြိမ်းမနေနဲ့အဲ့ဝိရိယပြန်ရော့သွားမယ်ဓမ္မာရီပြန်ရော့သွားမယ်သူကတစ်ချက်ချင်းတစ်ချက်ချင်းကိုပဲဝိရိယဓမ္မာရီပညာညီအောင်ကျင့်နေတာတစ်ချက်တည်လိုက်တောင်ဖြည်းဖြည်းလှုပ်ကြမလို့ကြနိုင်နေတာမှာနော်တွေ့ပြီးရင်လည်းဒီအောင်မျောလိုက်နေကြနဲ့တတိထားလိုက်တယ်ဟာစိတ်လေးကိုစူးစီးလိုက်တယ်စိတ်စူးစီးလိုက်ဆိုတာအဲ့ဒါဝိရိယပဲနော်စိတ်ကိုဘေးမထွက်အောင်စူးစီးလိုက်တယ်အားလေးနဲ့ထည့်လိုက်တယ်အဲ့ဒါဝိရိယပဲနေရှုကလည်းတင်ရှားလာပြီအဲ့ဒါညာလေးဖြစ်အောင်လုပ်ရတယ်သူ့ရဲ့လက္ခဏာလေးကိုလေ့လာလိုက်တယ်အဲ့ဒါအချိန်တိုင်းလုပ်နေရတာကျိန်နေလို့နေရတာเนาะအာယုံတစ်ချက်ပြူလိုက်စူးစီလိုက်เนาะလွန်သွားရင်နန်းလေးပြန်ရှို့လိုက်အဲထင်ရှားလိုက်ညံလေးဖြစ်အောင်သုံးသပ်လိုက်အဲနောက်တစ်ချက်ပြန်ရှူလိုက်အဲ့လိုပဲတစ်ချက်ချင်းတိုင်းမှာကိုဝရိယကြီးရတယ်မကြီးလို့မရဘူးမကြီးဝရိယအရှင်လွန်သွားတတ်တယ်ရော့သွားတတ်တယ်အဲ့ကြတော့ရှင်ရှင်အိပ်ပျော်သွားတယ်လားပြောပြောလားရှင်ရှင်လွတ်သွားတယ်ပြောပြောရှင်ရှင်ပျောက်သွားတယ်လားပြောအိပ်ပျော်သွားတယ်လွတ်သွားတယ်ပျောက်သွားတယ်ကဘူးမှလွတ်တာမဟုတ်ကိုလွတ်တာကိုကဘာလွတ်လိုက်တာဒီလားအဲ့ဝရိယကိုတစ္ဆလကလွတ်လိုက်တာမညှိပဲနဲ့ထားလိုက်တာဟုတ်လားဝရိယမညှိခြင်းရဲ့နောက်ဆက်တွဲတွေကအိပ်ပျော်တယ်လွင့်တယ်ရှုကံပြောက်တယ်တွေးတွေဝင်တယ်အများကြီးပဲအဲ့တော့ယောဂီမှာတာဝန်ကြီးဆုံးပဲတတိထားလိုက်ပြီးတာနဲ့ရှုကံတတိထားလိုက်ရင်လည်းယုံမတွေ့ဘူးသိကြတယ်တတိထားလိုက်ရင်လည်းယုံမတွေ့ဘူးအဲ့တတိထားလိုက်ရင်လည်းယုံတွေ့ရင်ဝရိယမလိုဘူးအဲ့တတိထားလိုက်တာနဲ့ဝရိယနဲ့တင်လိုက်ရတယ်အားလေးစိုက်လိုက်ရတယ်စူးစီးလိုက်ရတယ်အဲ့တစ်ချက်ကိုယောဂီတွေကလုတ်ကိုမလုတ်တာရှင်းပြောရတယ်လုတ်ကိုမလုတ်တာအဲ့ဝရိယအတိုးလျှော့လုတ်တတ်တဲ့လူကအရန်လွယ်တယ်ဝရိယအတိုးလျှော့မလုတ်တတ်တဲ့လူကဘယ်တော့မှမလုတ်တတ်ဘူးရှင်းပြောရတယ်လုံရင်လုံတက်သွားမလို့မတင်ဘူးဟုတ်လားတချို့တချို့တော့သူတွေကတင်လိမ့်မယ်အဲလုံရင်လုံတက်သွားလိမ့်မယ်ကျွန်တော်ကလွင်လွင်တက်သွားမယ်ဆိုတဲ့အခါလုံးဝလက်မခံဘူးเนาะညှိမှတက်ပဲဒေချာမှဒေချာမှเนาะလုံရင်ညှိသွားမှတက်ပဲနားလည်လားเนาะလုံရင်ညှိသွားမှတက်ပဲဘာညှိမလဲဝရိယဟာလားဝရိယမပါဘင်းနဲ့ဘာယုံမှမလို့လို့ပြောပြီးပြီ
ဝိရိယမပါဘဲနဲ့ဘာသမารီမှမဖြစ်ဘူးသမารီမဖြစ်ယုံမတွေ့ယုံမတွေ့သမารီမဖြစ်အဲ့ဒါဆိုရင်ဝိရိယမပါတွေ့နေတာဘာလဲပညာတွေပေါ့ဟုတ်လားပညာတွေပေါ့ကောင်းတွေခါးတွေကိုယ်တွေလက်တွေနားတာတွေကျင်တာတွေညောင်းတာတွေပညာတွေပေါ့ရုပ်အစ်မှန်တွေ့ရုပ်အစ်မှန်တွေ့ဖို့ကဝိရိယတတိမှာဝိရိယပေါင်းကိုပေါင်းရမယ်အဲ့ဝိရိယပေါင်းနေမတက်ရင်အာရုံမှမတွေ့ဘူးဝိရိယပေါင်းနေဆိုဒီကလွယ်လွယ်လေးပဲပြန်ပြောမယ်စုစည်းပါစုဆိုင်ပါထင်ရှားလာရင်ကိုယ့်ရဲ့စုစည်းစုဆိုင်ထားတာကိုတက်တောင့်တက်တာပြန်ဖြစ်အောင်လုပ်ပါအဲ့တော့အစတည်းကတက်တောင့်တက်တာနဲ့စုစည်းတဲ့သူရှိတယ်တက်တောင့်တက်တာနဲ့မစုစည်းပဲကရောင်းကြိုက်ပြီးစုစည်းတဲ့လူရှိတယ်စာတတိထားတယ်ကတတောင်တတာလေးနဲ့စိတ်လေးကိုအဲ့ပုံမှာတင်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 ဆိုစုစုစီစီလေးရှုတဲ့သူကဝိရိယတော်တာဖြစ်ဘူးတိတ်ညှိစရာမလိုဘူးရှင်းရှင်းပြောရရင်နော်စရဲကသူကတတိဝိရိယထားတာကိုကောသူကတတိနဲ့ထားသွားတာသေချာမှသေချာမှနော်ဝိရိယထားတာကိုကောတတိနဲ့ထားသွားတာပြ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 ထင်ရှားအောင်သာဟာလားဝိရိယထားတာဟောကိုသတိနဲ့ထားတော့တာသတိလက်လို့ဝိရိယထားတဲ့လူတွေဘယ်တော့မှမတွေ့ဘူးအတင်းကတ်ထားတာတင်းရှာနေတာတင်းတွေ့ခြင်းများဘယ်မှမတွေ့ဘူးအဲ့တော့အာယုံပြုတ်လိုက်တဲ့အောင်သတိထားတယ်လို့ခေါ်တယ်။ပညာအာယုံပေါ့။ကိုယ်တို့နှာခေါင်းတို့ဘိုက်တို့ခြေထောက်တို့လက်တို့အာယုံပြုတ်လိုက်တဲ့နေရာလေးမှာသတိလေးကိုဆက်အောင်ခြင်းနေ။ဝိရိယလေးတင်ရအောင်မယ်။စူးစီးရအောင်မယ်။အဲ့ဒီမှာကိုပဲအဲ့ဒီဝိရိယကိုပဲသတိနဲ့ထားပါ။ဝိရိယကိုပစ္စလက္ခဏာထားပါနဲ့ဒီပြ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 ီဝိရိယကိုတင်သွားပါလုံသောမှပြန်လျှော့ခဲ့တယ်နော်ပြီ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 ဒုရိယတင်သွားသတိနဲ့ဝိရိယနဲ့တွဲသွားနော်သတိနဲ့ဝိရိယနဲ့တွဲပြီးတော့တိလဲတိစုလဲစုစည်းတိလဲတိစုလဲစုစည်းအဲ့လိုသွားနော်တိလေတိတိတယ်ဗုဒ္ဓဒီချောက်လေးတိနေတယ်ကိုချီတော့ကိုအာယံပြုဟာကိုလက်လေးအာယံပြုတိလေတိရယ်စူးစီးလေးဖြစ်တယ်စူးစားလေးဖြစ်တယ်အဲ့လိုမှရုပ်တဘောကိုတွေ့တဲ့အခါမှာစိတ်အေးလက်အေးနဲ့တွေ့တယ်စိတ်အေးလက်အေးနဲ့တွေ့မှဉာဏ်ဖြစ်တယ်နော်ဝရိယမထားတတ်ရင်လွင့်မယ်ရောက်ရင်ငိုက်မယ်တင်းကျနေညံမဖြစ်ဘူးရော့ရဲနေညံမဖြစ်ဘူးညံပဲဖြစ်မလဲတမာတိမမဖြစ်တယ်ညံဘယ်လိုဖြစ်မလဲအဲ့တော့ဝိရိယကအရေးကြီးတယ်တတိတစ်ချက်ထားတိုင်းထားတိုင်းအဲ့ဝိရိယတွဲရမယ်တွဲတဲ့ဝိရိယကအဲ့တတိယပဲပြန်ထိန်းတာတတိနဲ့ဝိရိယတာဟန်ချက်ညီတမာရိစွာပြေးမလို့ဘူးအရှုခံတွေ့ဖို့စွာအလိုလိုတွေ့မယ်ဉာဏ်ဖြစ်တဲ့ခါလဲအယံလွယ်တယ်ဉာဏ်လွယ်တယ်တွေ့တွေ့ချင်းဉာဏ်ဖြစ်တယ်တွေ့လိုက်တာနဲ့ကိုညံဖြစ်တယ်။ဒါဖြစ်လို့လဲဆိုတော့အဲ့ဒီညံဆိုတာကသူ့ရဲ့လက္ခဏာမတည်မငြိမ်ပြောင်းလဲနေတဲ့လက္ခဏာကိုတွေ့တာညံလို့ခေါ်တယ်။အဲ့ဒီရုပ်တဘောမှာအလူလျက်ကိုသူ့မတည်မငြိမ်ပြောင်းလဲနေတဲ့လက္ခဏာပါပြီးသား။ပါပြီးသား
ကိုယ့်ရဲ့တတိရဲ့ဝရိယရဲ့တမာရီရဲ့ဟန်ချက်ညီပဲစီညာအလိုလိုဖြစ်တယ်အဲ့တော့ညာမဖြစ်ဘူးလားပြောတဲ့လူကြီးကျွန်တော်တို့ကဘာလုပ်ရလဲဆိုတော့အမြဲတမ်းမဲ့အဲ့တတိဝရိယတမာရီပြန်ညှိပေးတယ်စိုက်နေတယ်ပြန်လျှော့ဟုတ်လားအတင်းကနေတယ်ပြန်လျှော့အာနန္ဒလူကြီးရဲ့ပြန်တင်အားစိတ်မအေးဘူးစိတ်အေးအောင်ထားဒါရီပဲအချိန်ကုန်တယ်ညာအဲ့တော့ညာမဖြစ်မှလာမေးမဲ့အစားစရရဉာဏ်ဖြစ်အောင်လုပ်ဖို့ဒီလောက်လွယ်တာပါရှိပါ့မယ်နော်စရရသတိထားရရစိတ်ရည်လက်ရည်သတိထားဗောဓိရလေးကိုမှန်မှန်လေးတင်နော်လုံလုံခဲခဲမဖြစ်အောင်တင်ထိမ့်မြော့တင်ပါနော်အာယုံစူးစိုက်တာအာယုံစူးစည်းတာကိုထိမ့်ထိမ့်တင်းတင်းလေးလုပ်သွားအဲ့တော့တကုတ်တတိထားမိတိုင်းဝရိယပါမသမารီဖြစ်မယ်အဲ့တော့ဝရိယဌာနီအရေးကြီးတယ်ဟုတ်လားအဲ့တော့ခန္ဓာဆိုတာသဘောပေါက်ဖို့ပြောပြီးပြီကိုဝရိယဆိုတာသဘောပေါက်ဖို့အရေးကြီးတဲ့ခန္ဓာဖြစ်ကြောင်းပြောပြီးပြီဟုတ်လားအဲ့တော့ဒီနေ့ရိဒါမှာမေးတဲ့မေးခွန်းတွေလည်းကောင်းတယ်အဲ့ဒီကတစ်ခုလောက်ကောင်းလို့ပြောရလို့ရှိရင်တော့ဟုတ်လားအဲတတိကောင်းအောင်တတိဆက်အောင်ဟုတ်လားအသေးစိတ်လိုက်တည်ရမလားမေးခွန်းတွေတစ်ခုလားတိကောင်းအောင်တိဆက်အောင်အသေးစိတ်လိုက်ပြရမှာလားဥမာအဲပိန်နေပေါင်းနေတော့လေဝင်နေလေထွက်တယ်အဲလေဝင်နေလေထွက်ဆိုတာတူတယ်ရှည်တယ်အစနှာခေါင်းအလေဗေနအဆုံးဗေနစလည်းဆုံးလုံးရမလားတိလေးကောင်းအောင်တိလေးဆက်အောင်အဲ့တော့တိကောင်းအောင်တိဆက်အောင်လုပ်တဲ့နည်းတွေအများကြီးရှိတယ်ထဲမှာအဲ့လိုဆက်ကဆက်ကတည်နေတာလေသတိကောင်းတယ်သတိဆက်တယ်နောက်တနည်းရှိသေးတယ်အဲ့သတိမှညာပေါင်းနေပြီနော်သတိထားတယ်သတိထားရင်လိလာသွားတယ်အဲ့ဒါသတိဆက်တာပဲသတိတက်တက်ထားရင်တော့ညာမဖြစ်လာနိုင်ဘူးလိလမှာညာဖြစ်မယ်အဲ့ဒါသတိနဲ့ညာနဲ့ပေါင်းတာကကောင်းဆုံးပဲအဲ့ဒါသတိလွတ်တတ်တဲ့လူသတိမအားမကောင်းတဲ့လူကပထမဘာလို့ရမလဲသတိစက္ကစက္ကတည်တဲ့လူကိုလောရမယ်ဒါအခြေခံနော်တီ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 တော့အဲနောက်တစ်ဆင့်တီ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 မှာသဘောပေါက်တီသဘောပေါက်တီသဘောပေါက်တီသဘောပေါက်တော့အဲတော့တီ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 ပဲလုပ်တဲ့တတိကတတိတော့ကောင်းလာမယ်ဘာဖြစ်လာလဲပင်မလာမယ်ထေချာမှထေချာမှနော်တိသဘောပေါက်လို့တဲ့လူကမပင်မဘူးစိတ်ကြီးချမ်းနေအဲ့တော့ဘယ်နည်းသုံးရမလဲတတိယယော့နေတယ်ယော့တိယော့ရဲ့တတိဆိုရင်တိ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 ကိုအရင်လုပ်ဟာတချို့ဆရာတော်တွေသင်တာကြားဘူးမှာပေါ့ထိုင်နေတိတယ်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 အဲ့ဒါယော့နေတဲ့လူတွေကိုတမတ်ပတ်တမတ်ကြက်ပေးလိုက်တာမူလီကြက်ပေးလိုက်တာနော်ထိုင်နေတိတယ်ထိုင်နေတိတယ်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 အဲ့ဒါအဲ့ဒါတတိယောတတိယောရဲ့နေလားကိုကိုမေးအဲတတိယောနေရင်မူလီကြက်ပေးရမယ်ဇတိုက်တိတတိယောနေရင်ဇတိုက်တိဇတိုက်တိတာကြာရင်ပင်မလာမယ်
မော်ပါအဲ့တော့မပင်မပန်းမင်းနဲ့ဒီကောင်းခြင်းရင်ညံပေါင်းပါအဲ့တော့ချုံအားလုံးဒီနေ့ပြောတာတွေပြန်ပြီးတော့သုံးသပ်လိုက်ရရင်တော့ပုတ်တိပေါ်ဆောင်မလုပ်ကြပါနဲ့ဟုတ်လားနော်လေးလာမှုတင်ယူမှုမှာလည်းပုတ်တိပေါ်ဆောင်မလုပ်ပါနဲ့အားထုတ်တဲ့ကောင်မလည်းပုတ်တိပေါ်ဆောင်မလုပ်ကြပါနဲ့ကိုကိုကိုဖြတ်တန်ကြီးတက်တယ်မလုပ်ကြပါနဲ့ကိုလိုတာလေးကိုပြင်တတ်တဲ့သူဖြစ်ကြပါနော်ကိုဘကုညှိတတ်တဲ့လူလုံးသားမှာကိုဘကုညှိတယ်ဘယ်သူမှတော့မေးစရာမလိုဟာဓမ္မဘာဖြစ်နေလို့ဆရာရဲ့လုတ်ပေါင်းတော့အဖြေတောင်းစရာမလိုကိုဘကုညှိတယ်လို့ကျွန်တော်ကညှိပေးလို့မရဘူးကျွန်တော်ကညှိပဲပေးလို့ရဟုတ်တယ်မှာအဲ့ညှိကိုအတုံးမချဘဲနဲ့အားထုတ်နေပင်မယုံပဲဖြစ်မှာပေါ့ကျိုးဖြစ်လာမှာမဟုတ်ဘူးနော်အဲ့တော့သတိထားမယ်ဇူးဆိုင်လေးတည်မယ်ညာလေးဖြစ်အောင်လုပ်မယ်သတိထားမယ်ဇူးဆိုင်ကြည့်မယ်ဇူးစည်းလေးကြည့်မယ်ညာဖြစ်အောင်လုပ်မယ်တစ်ချိန်လုံးလုပ်နေရတာအားမှမကောင်းကြသေးတာအားကောင်းလာရင်တော့လွယ်သွားပြီပေါ့နော်သတိထားလိုက်တာနဲ့ဝိရိယတွဲပါပြီသားသူသတိကိုနိုင်မအောင်အဲ့ဒါတွဲပါပြီသားတာလီဝိရိယနဲ့သတိညာအတူသွားလိုက်တာအတူသွားလဲသွားချက်ချင်းပဲတမာရီဖြစ်ချက်ချင်းပဲညာဖြစ်အဲ့တော့ခန္ဓာဆိုတာကိုကြည်ညိုရမယ်ဘုဒ္ဓရာအဖြစ်မို့နော်တကယ်တွေ့ဖို့ကတတိယောနဲ့တတိဆက်အောင်လို့တတိဆက်ပြီးလို့ရှိရင်ဝိရိယနဲ့ပေါင်းသမာဓိဖြစ်ဉာဏ်ဖြစ်နော်တတိနဲ့ဉာဏ်နဲ့တွဲအဲ့ဒါလေခန္ဓာကပင်မလာသေးတာပဲဒါကြောင့်လို့ဆိုတော့အဲ့ဉာဏ်ဖြစ်တဲ့ပညာမှာနော်ပညာဖြစ်တဲ့အချိန်မှာပညာမာနတွေဝင်လာတတ်တယ်ဟုတ်လားအဲ့ပညာကိုပဲတခါဆွဲလန်းတာလည်းဖြစ်တတ်တယ်ကန့်ညိတာတွေဖြစ်တတ်တယ်အဲ့ဒါကြတော့ဥပိ္ပခာပြန်ထားပြန်အောင်အဲ့တော့ယောဂီတွေဘာကြံပေးခြင်းလဲပုတ်တိပ္ပဆာမလုပ်နေဟုတ်လားတစ်ချက်ချင်းတစ်ချက်ချင်းမှတသက်ရနေလို့စားမှာနော်ဘာမှလောစရာမလိုဘူးလောက်တာတက်ရဖို့ပဲလိုတယ်တတိလေးထားမယ်ယုံတွေ့သေးဘူးယုံတွေ့ခြင်းစုစည်းရတော့မယ်ဝိရိယလေးတင်ပေးရတော့မယ်ဟုတ်လားယုံလေးထင်ရှားလာပြီတင်ရှားလာရင် AC လေးပြန်နေပေးရမယ်ညံဖြစ်အောင်သုံးသပ်ပေးရမယ် AC စနေညံဖြစ်အောင်သုံးသပ်လို့မတက်ဘူးဒါကြီးလွတ်သွားမှကြောက်နေရင်လည်းညံမဖြစ်ဘူးဒါကြီးထင်ရှားအောင်အဲဂရုစိုက်နေရင်လည်းညံမဖြစ်ဘူးအဲတွေ့ပြီတွေ့ရင် AC လေးနဲ့ညံဖြစ်အောင်လုပ်ဟုတ်လားအဲ့တော့အချိန်မီကျွင်းရှင်ရင်းနဲ့ဝိရိယယောတတ်တယ်လွန်တတ်တယ်အဲ့ချက်ကိုကြည့်မှာနော်ခုနဟင်းချက်တလို့
ချင်ချင်နဲ့မိရအချိန်တက်လာတတ်တယ်အဲ့တော့လုတ်ရင်းနဲ့ကြည့်တတ်ပါစေလွန်မှကြည့်တာခက်ပါလေလုတ်ရင်းနဲ့ကိုယ့်ရဲ့ဝရိယအားဆိုင်မှုတွေကိုကိုယ်တတိယပဲပြန်ထိန်းပါလိုသေးတယ်နည်းနည်းလေးစုလိုက်အောင်ပါအဲလွန်သွားတယ်နည်းနည်းလေးပြန်လျှောက်အောင်ပါလုံးကြည့်အဲ့ဒါမလုံးကြည့်တာတော်တော်ဆိုးတာပဲနော်ကြီးကြီးကြီးဆိုကြည့်နေတာပဲအာတတိသာတိသာသုထာနာပဲဝရိယတွေများနေလားနေလားမသိဘူးဓာတ်ဆိုလို့ဓာတ်နာကဲဒီနေရာဆိုင်ပြီးတော့အဲ့ဒါလေးစမ်းကြည့်ကြနော်တတိထာယုံနဲ့ယုံမတွေ့ပါဝရိယကုမယုံတွေ့မယ်ဝရိယကုမတမာရီဖြစ်မယ်တမာရီဖြစ်မှယုံတွေ့မယ်အဲ့ဝရိယကုတာကိုနေချင်းသားပါနော်ဘယ်လိုလေးအားထည့်မလဲဘယ်လိုလေးအားကိုညှိမလဲအဲ့ဝရိယမညှိတဲ့ရင်တမာရီမညှိရင်ဉာဏ်မဖြစ်ဘူးဒုက္ခသောတာကျေးဇူးတင်ပါတယ်ဟုတ်ကဲ့ပါဒါလေးတွေဒီဒီဘက်ရေးတာမှလည်းသင်ပြီးဖြစ်တယ်ဦးနေရဒေါ်ရင်နိုင်နဲ့ရေးပြပြီးတော့ရှင်းပြထားပါတယ်နော်ကောင်းပါတယ်ဆွေးနွေးထားလေးတွေလည်းနော်တော်စုနန္ဒာလည်းပြောပါလေဦးမယ်ဒါလေးတွေ point တွေသူစူးစီးခိုင်းထားတယ်နော်ဒီအခြေခံအာထုံမှုဘိုင်းတရားတွေ့ဖို့လေးတွေလည်းအခြေခံကြောရိုးလေးတွေကိုအဲတပည့်တွေပြန်ပြီးတော့လမ်းပြန်ခင်းနေတယ်အဲ့ဒီမှာဒါလေးတွေပေါင်းစားရတော့မယ်နော်ပေါင်းစားရအောင်ဟုတ်လားမေကွန်းမေးလို့ရလားရတယ်ဘယ်လိုမှပြီတော့ချောစုခံကဲမေးပါအောင်တော့ချောစုခံခွင့်ပြီလားတော့ချောစုခံခွင့်တော့မရအောင်ရဝင်ခွင့်ထားပြီတိုင်းမင်္ဂလာပါရှင်မင်္ဂလာပါကြာရှင်အဲပြောပြောပြောတို့ချိုးစစ်တာမေဝတ်တောင်းရှင်ပြောဆရာကြီးပြောရတဲ့နေရာမှာဒီကျမမှာအတွေးသုံးခုပေါ့နော်မေခွန်းသုံးခုအတွေးသုံးခုဝင်လာလို့ပါရှင်ပထမတစ်ခုကတော့ကျမကသိတာကကာယမိတ္တတို့ကာယ ानु ပတနာပရိပဌာန်းဆိုတဲ့နေရာမှာကျတော့ကာယဆိုတာကယုတ်ကြီးကိုပဲခေါ်တာလို့ပဲသိထားတာအခုဆရာကြီးပြောတာကခန္ဓာကာယယူပကာယဆိုတော့ခန္ဓာကိုကာယနဲ့ဘယ်လိုတွဲရလဲမသိလို့ပါချင်းဩဟုတ်ပြီခန္ဓာဆိုတော့ပေါင်းစုကာယကာယဆိုတော့အပေါင်းစုလေဟုတ်လားအပေါင်းစုပဲဒါပေမဲ့ခန္ဓာဆိုတော့ယုံနဲ့ကာယရဲ့အဓိပ္ပာယ်အပေါင်းစုခန္ဓာပါခင်ဗျသိတာကတော့ခန္ဓာကာယယုတ်လို့ကာယဆိုတာယုတ်လို့ပဲသိထားလို့ရှိတယ်กายะဆိုတာအပေါင်းစုเนาะอ๋อยกလို့တည်တာလို့เนาะအာတခုပြီးပါပါရှင်เนาะกายะဆိုတာအပေါင်းစုเนาะအပေါင်းစုยกလို့စားရောยกလို့နောက်အဲ့ဆိုအဲ့ဒါกายะပြီးပါပြီတော့နောက်တစ်ခုကနောက်မေခွန်းဒုတိယမေခွန်းကဒုတိယမေခွန်းကကြာတော့တန်ဝေကပေါ့เนาะတန်ဝေကကခန္ဓာစသိမငိမ့်တာတော့မှန်တယ်ခန္ဓာသိမ့်မငိမ့်တာတော့မှန်တယ်အပေမပိတ်တာတော့မှန်တယ်ဒါပေမဲ့ကျမထင်တာကတော့တန်ဝေကရလို့ရှိရင်ခန္ဓာသတိငိမ့်တဲ့လမ်းကိုသွားခြင်းစိတ်ဖြစ်လာမယ်လို့ထင်တာပေါ့နော်ထင်တာပေါ့အဲ့ကြောင့်အဲ့ဒီတန်ဝေကရဲ့အကျိုးကျေးဇူးလေးသိချင်လို့ပါရှင်အေးလေတန်ဝေကရှိလို့ရှိရင်ဒီဒုက္ခဆင်းရဲကလွတ်ချင်တဲ့စိတ်ပေါ်လာရင်ကောင်းတာပေါ့
အဲ့တလောိုင်လဝေေးပကေါ်လာရှပါိလေပေါ်လာရပင်ါအဲလေတောင်ဝေကရှိလို့ရှိရင်အဲတရားမှာကြောက်နာဥပါမှာကြောက်ဒုက္ခဆင်းရဲကြောက်တော့ပိုလှုပ်ဖြစ်တာအိုရနာတတရောားင်မဝေှကရှောက်တယ်ရှင့်အဲတောင်ဝေကမရှိရင်တော့ဟိုမလှုပ်ဖြစ်ဘူးအားနေတာပေါ့လှုပ်ဖြစ်ဟဖုို့တ်တအယ်ားရနှေင့်တဟာုတ်ပတေယ်ါ့တောင်ဝေကတော့တောင်ဝေကများများဖြစ်လေများများလှုပ်ချင်စိတ်ပေါ်တာပေါ့ဟုတ်ကဲ့ရှင့်အဲ့လိုပေါ်လို့ပါရှင့်အဲ့လိုပေါ်လို့ပါရှင့်ဟိုငရဲပေါ်တော့ကောတင်းဝတေယ်ခလေကောင်းတော့ပဲတော့မပိတ်ဘူးပေါ့ပဲတော့မပိတ်ဘူးနိဗ္ဗာန်တော့မရဘူးခန္ဓာတော့မသိငူတိုင်းမဲ့ခန္ဓာသိတဲ့လမ်းကိုချင့်ချင်စိတ်ပေါ်လာပါရှင့်အဲကောင်းတယ်အာကနောောင်းက်တယ်ကောင်းတယ်နော်ဟုတ်ကဲ့မေတ္တာကိုပြောရအောင်နောက်တတိယမေခွန်းတတိယမေခွန်းကမှတ်နေရင်းနဲ့ပေါ့နော်အခုမှတ်တယ်မှတ်ပြီးတော့အတွေ့အလဲဝင်နေမှတ်တယ်တွေ့ဝင်နေမှတ်တယ်တွေ့ဝင်နေအဲ့လိုတလဲစီဖြစ်နေလို့ရှိရင်ကျတော့မှတ်တာနဲ့တွေ့ဝင်တာတလဲစီဖြစ်နေအဲ့ဒါကိုဘယ်လိုပြုရမလဲလို့ရှင့်ဟုတ်ပြီအဲ့တော့မှတ်တာအားကောင်းလာရင်အတွေ့ဝင်တာနေသွားမှာပေါ့ဟုတ်ကဲ့ရှင်ဟုတ်ကဟုဲ့တ်ပြီလားနော်ဟုတ်ကအဲ့ဲ့ရတှော့င်မှတ်တာအားကောင်းဘယ်လိုလုပ်မလဲခုနတင်ပြီးသွဟားုတ်ကပဲ့ြအီဲ့လိုဟုတ်ကဲ့ဟုတ်လားမအဲ့တော့ဟုတ်ကဲ့ရှင်သမှတ်တိတအာောင်အလုကပ်ောမင်ယ်အတွေ့ဟုတ်ကဲ့သတိစေအောင်လုပ်မမှတ်ယ်တာဝရအိကယောင်ပေါင်းမယ်ညာဖြစ်အောင်လုပ်မယ်ဟုတ်လားဟုတ်ကဲ့အဓိကကတော့မှတ်တနာော်အကောင်ကသတိကသတိကိုသတိနဲ့သမာဓိကအဓိကထင်တယ်နော်အကောင်လုံးအဓိကပဲသတိရောဝိရိယသမာဓိရောပညာရောအဓိကပဲဟုတ်ကဲ့နဝော်ရိယလည်းလိုတယ်ဝရိယရှိမှလည်းမှတ်တဲ့စီကိုဝရိယအတွန်းပို့တာနော်အဲဟုတ်တယ်အမှဲတ်တဝဲ့စရီိကိယုဝရိယတွန်းပို့ပြီးတော့လေအဲဝရိယညီပြမှလည်းခုနကရုပ်သဘောမြင်တဲ့သမာဓိဖြစ်မှာနော်ဝရိယမညီပြရင်လည်းရုပ်သဘောမတွေ့ဘူးသမာဓိလည်းမဖြစ်ဘူးညာလေလားအဲသမာဓိဖြစ်မှလည်းညာဖြစ်မှာโอเคโอเคဟုတ်ပြီဟုတ်ပြီเชิญဟมาုเลยจ้ะเชิญတ်ပြီโอเคပါတော့ไก่ไก่ภาษาเหนือเนี่ยတော့ไก่ไก่โอเคมิงลาวาสยายจ้าล่ะရှင့်โอเคจ้าบาเลยสยายว่าအရင်တော့ကကျမရှူရင်းကနေမှတ်ရင်းကနေပေါ့နော်တခါဆရာမစုကနေပြီးတဲ့ခါကျတော့ principle လွဲတယ်ဆိုတော့ကျမ principle ပြန်ပြီးတော့အခုတော့အစပြန်စတယ်ပေါ့ပြန်စလိုက်တဲ့ခါမှာခုနောက်ပိုင်းကျတဲ့ခါကျတော့အရင်တော့ကတော့ဟိုဖောက်ပြန်တယ်လို့မှတ်တယ်မှတ်တဲ့ခါမှာတစ်ခါတစ်ခါစိတ်ထဲမှာဘဝင်ကြတာရှိတယ်လို့ကြတာလည်းရှိတယ်ပေါ့နော်အခုနောက်ပိုင်းကျတော့အဲ့တို့ပေါ့ကျမကမှတ်နေတဲ့အချိန်မှာ principle ကိုအေးအေးလေးပေါ့နော်စိတ်အေးအေးလေးနဲ့တေချာခရူးတစ်စိုက်တုပ်သွားတဲ့ခါမှာတွေးတယ်တွေးတယ်ဖောက်ပြန်တယ်ဖောက်ပြန်တယ်လို့တွေးတာတိုင်းကိုကျွန်မစိတ်ထဲမှာဘဝင်ကြပါတယ်ဆရာကြီးအခုနောက်ပိုင်းကျတော့ဖောက်ပြန်တာကိုတွေးတွေးနေတစ်ခါခါထဲမှာ3-4နေရာကိုအများကြီးတစ်ခါတည်းတွေးတယ်တွေးတဲ့အခါမှာဖောက်ပြန်တယ်ဓာရီကြီးတယ်ပဲလို့မှတ်ပါတယ်ဟုတ်နော်အဲ့လိုမှန်ရတယ်ခုနောက်ပိုင်းကျတော့ဖောက်ပြန်တယ်ဆိုတာမဟုတ်ဘဲနဲ့ဓာရီအဲ့ဒီဖောက်ပြန်တယ်ကိုမြင်တယ်ဓာရီကြီးတယ်ပဲလို့ဆုံးဖြတ်ချက်တန်းချလိုက်တာအဲ့တော့ဆရာဖောက်ပြန်တယ်မှတ်ပြီးမှဓာရီကြီးပဲလို့ဆုံးဖြတ်ချက်ချတာနဲ့ဓာရီကြီးပဲလို့ဆုံးဖြတ်ချက်ချတာအဲ့ဒါဆရာအဆင့်ကျော်သလားရှင့်အဲ့ဒါပြီးတော့အဲ့ဒီလိုမျိုးဒတွေ့တယ်အဲ့ဒီလိုမဓာဖောရက်ပီကြြီန်းတပာဲမလို့တွေ့ပဲနဲ့ဖောက်ပြန်တာမတွေ့ပဲနဲ့ဓာရီကြီးပဲလို့ဆုံးဖြတ်တာအဲ့ဒါဘုဒ္ဓတုဒ္ဓမြန်နဲ့ဟုဆတ်ုံးကဖဲ့ြရတ်ှတင့าဖောက်ပြန်တာတွေ့ပြီးမှဓာရီကြီးပဲလို့ဆုံးဖြတ်တာကဘာဝနာမြတ်တွေ့ပြီးမှဆုံးဖြတ်မယ်တွေ့တယ်မတွေ့တတွာေ့ကပိဲုနဲ့ရမှင်ဆကုတံော့းဖဖောြက်တ်ပြန်ဟုတ်ဖောက်ပြအန်ဲဖောတက်ွေ့ပရြန်မယ်နနောောက်က်လလည်ဲးတွေ့တွရေ့မယ်နောက်လည်းတွေ့ရမယ်ဟုတ်ကဲ့ရှင့်နော်ဓာရီကြီးပဟဲုတ်ဖောက်ပြန်တာတွေ့ပြီးတော့မှတွေ့ပါများတော့မှဆုံးဖြတ်ရမယ်ဓာရီကြီးပဲလို့ဆုံးဖြတ်ရမယ်အဲဖောက်ပြန်တာမတွေ့ပဲနဲ့ဆုံးဖြတ်တယ်ဆိုရင်အရင်ကတွေ့ဘူးတာကိုအာကိုပြီးတော့ကိုယ်ကဆုံးဖြတ်လိုက်တယ်ဖြစ်တယ်လက်ရှိမဟုတတ်ွေ့ပဲနဲ့ဆုံးဖြတ်ရင်မှားတယ်နော်ဖောက်ပြန်တာကိဆုုံးတဖွြေ့တ်ချတယ်က်တတွစေ့်ခတုယ်တလိေုဖงော์က်ပြန်နဲ့လို့မဖောက်ဖြတ်ပဲနဲ့ဓာရီကြီးပဲလို့တောက်လျှောက်ဆုံးပြန်လိုက်တာမလောက်အောင်မရအောင်အဲ့ဒါတွေကြီးပဲဆိုတော့ငကုံလုံးကတည်ထားတဲ့အသည့်ငကုံလုံးကတဟည်ုတ်ထကားဲ့တဲ့ရအသှည့ง်နော်ဟုတ်ကဲ့ငကုံအသည့်ဲ့ကဒိီုလပိုြမန်ျပိြုီးးတော့ပေါင်းဆက်လိုက်တာဟုတ်ကဲ့ပါဆရာဟုတ်ငကုံဲ့အဒသီည့်လကိိုုမျပိေုါးင်းဆက်လိုက်တွတေ့าတာမဟုတ်ကဲ့ရှင့်အဲ့ဒီလိုတွေ့ပြီးရနောက်နမဲ့ှနာဲ့အဲ့ဒီလိုပေါ့နော်ဖောက်ပြန်နေဖောက်ပြန်နေလို့မှတ်ပြီးရနောက်အဲ့ဒါပြီးလို့ရှင့်နောက်ဆက်တွဲဘာလိုက်လာလဲဆိုအဲ့ဒါကိုမှနစ်မြို့တာအဲ့ဒီတွေ့တဲ့ဟာကိုမှနစ်သက်တဲ့စိတ်ပေါ်လာတာပေါ့နော်အဲ့ဒါကကြတဲ့ခါကျအဲ့ဒီနေရာမှာအနာတ္တလို့ဟောပြောရမှာလားဆရာအဲ့ဒီလိုမျိုးစိတ်ပေါ်လာလို့ရှင့်ပေါ့နော်ဟိုပြန်ပြီးတော့ကိုယ်အစပြန်စပြီးပြန်စပြန်ပြန်စမှတ်ရတယ်ပေါ့ဘယ်လို့ဆို
အဲ့ဒီလိုမျိုးမနှစ်မြို့အဲ့ဒီဖောက်ပြန်နေတာကိုတွေ့တဲ့စိတ်ကိုကိုယ်စိတ်ကမနှစ်မြို့လားအဲ့ဒါကိုပေါ်လာလို့ဆရာအဲ့ဖောက်ပြန်နေတာတွေ့ရတာနဲ့ဘာလို့မနှစ်မြို့တာလဲအဲ့ဒီဖောက်ပြန်ပါတယ်လို့ကသိတယ်ဖောက်ပြန်နေတာပဲလို့ပြီးလို့ရှိရင်မှတ်ရင်းတစ်လက်နဲ့အဲ့ဒီဟိုမနှစ်မြို့လိုက်တာတွေ့လိုက်တဲ့စိတ်ဘာလို့မနှစ်မြို့ဆရာဘာဘဖာြစ်ပြောလို့ရမလဲနှစ်မြို့တာတော့ဘာဖြစ်လို့မနှစ်မြို့တာလဲအဲ့မှာဖြစ်ရှိတယ်ကလြေိုက်တာပေါ့မကြိုက်တာအဲ့ဒီဟာကိုဘာလို့ဆဘာရာလို့မဒကီြိုဟက်ိုတာတော့အဲ့ဖြစ်ဖြစ်ဖောက်ပြန်နေတဲ့ဟာကိုမကြိုက်တာဆိုတာဟုတ်ပေါ့တခုခုမအဲ့မျောလင်းနေလို့ဟုတ်ကဲ့ဆဟရုတ်าလားဟတုခုခုမမျောလင်းနေလို့ဟုတ်လားတ်ခုနော်ပေါ့ဟပြုန်တ်တာကြီးဘယ်တော့ဆုံးမှာတော့ဟုတ်လားတစုံတခုမျောလင်းနေလို့နော်ဟုတ်ကဲ့ပါတွေ့တယ်ရုပ်လေးတွေ့တယ်ပေါ့ပြန်သွားတယ်တွေ့တာနဲ့ပေါ့ပြန်နေနေပြီးသွားပြီဟုတ်ကဲ့ဟုတ်လားတွေ့တယ်ပေါ့ပြန်နေအမှန်ထားခဲ့ရမယ့်အရာထားခဲ့ရမယ့်အရာကိုမထားခဲ့တာဟုတ်ကဲ့ပါဆရာဟုတ်ကဲ့ဆရာဘာလို့မထားခဲ့တာတော့သူ့ပုံမှာမျောလင်းနေလို့မထားခဲ့တာညော်လေးကန့်ညိနေတာဘာလို့အဲဒါပေါ့သူ့ပုံမှာဘာလို့မျောလင်းနေလဲအဒီတဲ့ပူပြီးတော့ပေါ့ပြန်တာတွေ့ကျင်လားဒါမှမဟုတ်ပေါ့ပြန်တာကြီးပျောက်သွားကျင်လားတခုခုပေါ့ဒါစိတ်မှာဘာမျောလင်းနေလို့နာမည်မတက်တာဘူးနော်မထားခဲ့နိုင်လို့ဟုတ်ကဲ့ပါဆရာပြီးပြီးတော့ထအားဲ့ရမမှှာာလေတွက်ကြည့်လိုက်တာကတော့ဒီခန္ဓာကိုယ်ကြီးကိုမြဲတယ်ဆိုတာကြီးကိုကြိုက်နေလို့တပြီတော့အဲ့လိုအဲ့ဒါကြောင့်မို့များတခမုနစ်ခုသက်ပသါက်ဆိစုိတ်ပေါ်လာအဲ့အဲ့ဟုတ်ကဲ့တပါခဆုရာခုပဲတခုခုပေါ့တခုစခုနပေေါ့ဟုတ်ဟကုဲတ့်ပလါားဆရတာခုခုပေါ့နော်တခုခုတခုခုမျောလင်းတောင်းတနေတယ်ဟုတ်လားလက်ရှိတွေ့နေတဲ့အရာအောက်ကိုဟုတ်လားကျွန်တော်တို့တင်တဲ့အတိုင်းသူ့တိုင်းမထားသေးဘူးဒီတိုင်းမထောင်ကျေနပ်မှုမကျေနပ်မှုဖြစ်နေမှာပဲဟုတ်ကဲ့ပါဟုဆတ်ရလာားဟုတ်ကဲ့ရှင်နော်အဲ့တော့သူ့တိုင်းထားနိုင်မှုကြီးရှိတယ်လေသူ့တိုင်းမထားဘဲနဲ့အာဒါကြီးကိုဟိုငင်းငွေလာတယ်ဆိုရင်အဲ့ဒါဒေါသဟုတ်ကဲ့ပါဆရာဟုတ်လားဘာလို့ဒေါသဖြစ်တာလဲဒေါသအကုန်လုံးရဲ့အကြောင်းရင်းကအလိုမပြည့်လို့ဘာကိုအလိုမပြည့်လဲမသိဘူးအဲ့ဒါကိုယ့်ဘာကိုရှာတော့နော်ဘာလိုချင်နေတာလဲဒီတွေးရှိမှုပုံမှာဘာလိုချင်နေလဲတခုခုတော့လိုချင်နေလိမ့်မယ်နော်ဟုတ်မကျဲ့ော်ပလါင်းဆချရက်าတခုဟုရတ်ှိကဲ့နေပလါိမ့်မယ်အဲ့တော့သူ့တိုင်းမထားတတ်လို့သူ့တိုင်းထားသူ့တိုင်းထားမှာလေအဲ့ဒါ principle ဟပုတ်ဲကဲ့လေဆရာဟုတ်ကဟုဲတ့်လဆားရာသူ့တိုင်းထားမယ်သူပြတာသူ့တိုင်းထားမှာသူပြတာပုံမှာကိုကကိုအတ္တနဲ့တစ်စုံတစ်ခုဝင်ပါနေလို့သူသဘင်လိုချင်လားမလိုချင်တာပေါ့ဝင်ပဟါုတ်နကေဲ့လပို့ါဆဝရာင်ပါလိုက်တယ်ဝင်ပါနေဟုတ်လားဒါကြီးကိုမလိုချင်ဘူးမြန်မြန်ပျောက်ချင်တယ်ဒါမှမဟုတ်ဒါကြီးကိုလိုချင်နေတယ်လိုချင်တာမလိုချင်တာဖြစ်နေတယ်အဲ့ဒါတွေကပြဿနာတက်တယ်အဲ့တော့အဖြေကသူ့တိုင်းထားသူတိုင်းထားတိဂာမြဟုာတ်ကဲ့တိပါဆရာတိဂာမြာတိတကိမြတ်တိဂာမြာတိတိပီပီယောနော်တိပီပီယောလေနော်တိပီတာကိုတိန်ထားလို့ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါနားလည်ပါနော်ဟုတ်ပြီတော့ဟုတ်ကျေးဇူးပါဒါဆကရာနည်းနည်းလေးအဲဟုတ်တယ်နည်းနည်းအားထုတ်မှုလည်းအကောင်းလာပါတယ်နော်တိမ်မွေးတဲ့ပိုင်းလေးရောက်လာတာပေါ့နော်ရှင်းရှင်းပြောရဟုင်တ်ကဲ့ပါအဲကဗျာဆန်းဆန်းပြောရင်တော့ကိုယ့်ရဲ့ကိလေသာရဲ့လှည့်စားမှုတွေကိုခါရတာပေါ့ဟုတ်လားကိလေသာလှည့်စားတဟုယ်တ်ကဲ့ပါအဲဆက်ရှုဆက်ရှုပျောက်တော့မယ်ပျောက်တော့မယ်အဖြစ်ဖြစ်ဆုံးတော့မယ်အဲကိလေသာလှည့်စားတာနော်ဟုတ်လားနော်ဒါဓာရကြီးပဲဓာရကြီးပဲဓာရကြီးပဲဆိုတော့အဲဒေါသကိလေသာဝင်လှည့်စားသွားတာဒါရီပဲဆက်ရှုမနေနဲ့တော့အဲအဲ့ဒါကိလေသာလဲစားတာပဲမြင်ကြည့်တယ်နော်ဟုတ်ကဲ့ပါဆရာဟုတ်ကဲ့ပါဘယ်သူလဲဟုတ်ပြီအကျိုးတွေကတော့ပါတယ်ဆရာကြီးဟုတ်ပြီဟုတ်ပြီဟုတ်ပြီဒီကကိုယ်စိတ်ကကိုယ်လဲစားတာကြီးကိုယ်စိတ်ကတော့ကိုယ်လဲစားတာမပေါ့ဘူးကိုယ်စိတ်မှာရှိတဲ့ကိလေသာကိုယ်လဲစားတာကြီးခံရပါတယ်ခံရပြီးမှပဲလှည့်စားမှသိတာဟုတ်ကဲ့ပါဒီကြမ်းမှာဒီကြမ်းမှာအဲ့ဒါ
များခံရမှလေသာမသိရမခံရလေသာမသိဘူးเนโอาเะคว่ะสิโอเคว่ะพะยาซะผิดတော့บาซะอุรังจูเลยเอตนาเลตมะเมนเลซาระงาติบิถูกล่ะนายอ่ะครับตูบลอกขันเกยอ่ะเลยไม่มีตุ๊ดไหนขันเกยอ่ะเนาะโอเคเออตูเรามาขันนี่เราเลยขันมาบ่ดาแม้ขันขันมาดีอ่ะแม้เลซาเลซามาดีอ่ะသာပြောမယ်တော့ဝင်းမြဘာတွေများစိတ်ဝင်စားတယ်โอเคတော့ကြည့်ပါတော့ဒီဒီနေ့ပြောတယ်လေအဲ့ဒီမှာကျမရဲ့အဖြစ်အပျက်တွေကအကုန်လုံးကြိုက်တယ်ဆရာကြီးကျမအစကဒီပေါ့နော်ဟိုဘောဒီတတိဟိုရှုမှတ်ပုံပေါ့နော်ဆရာကြီး principle ကိုဆရာကြီးနဲ့ဇုံးမဝင်ကြအောင်တေချာမသိပါဘူးဆရာကြီးမသိတဲ့အခါကျတော့တတိထားတယ်ဆရာကြီးတတိကိုထားပြီးဝရိယကိုအရန်တင်တာပေါ့နော်ဝရိယ adjust မလုပ်တော့မလုပ်တတ်တဲ့အခါကျတဲ့အခါကျတော့ဆူးဆိုင်ပြီးတော့မှအဲဆူးဆိုင်မှုတွေဖြစ်သွားတယ်အဲ့ခါကျတော့ဟိုအခက်ခဲအများကြီးတွေ့တယ်ပေါ့နော်အခုဇွန်ဝင်လိုက်တဲ့အခါကျတော့အခုဇွန်ဝင်တယ်ဒါတော့မှဇွန်ဝင်လာတော့မှပထမပိုင်းမှာတတိထားတဲ့အခါမှာဒီပေါ်လာတဲ့ရုပ်ကိုအရန်ကိုဝရိယကိုမထိန်းတတ်ဘူးဆရာကြီးဝရိယကိုမထိန်းတတ်တဲ့အခါကျဝရိယတွေလွန်တယ်ကျမကတော့ဝရိယလွန်တဲ့လူတွေမှာပါတော့ဝရိယတွေလွန်တယ်လွန်တဲ့အခါကျတော့အရှုခံကိုတွေ့လဲဟိုညံမဖြစ်ဘူးဆရာကြီးကျမမလုပ်တတ်ဘူးပေါ့နော်အညံမဖြစ်ဘူးအဲ့လိုညံမဖြစ်တဲ့အခါမှာကိုယ့်ဘာသာကိုဘာကြောင့်လဲဆိုပြီးအများနဲ့ပြန်စဉ်းစားတော့အဲဝရိယလျှော့ရမယ်ဆိုတာသိလာတယ်ဒီမှာလည်းဆရာကြီးပဲပြောတယ်ဆရာကြီးလည်းပြောတဲ့အခါကျတဖြည်းဖြည်းနဲ့သဘောပေါက်တဲ့အခါကျတော့ဒီသတိထားလေးအခါမှာဝရိယလေးကိုသတိလေးနဲ့ထားတာပေါ့ခုနဆရာကြီးပြောသလိုပဲသတိလေးနဲ့ဝရိယသတိထားတယ်ထိုင်းနဲ့ဝရိယတင်တဲ့အချိန်မှာကိုသတိလေးနဲ့လိုက်တင်တဲ့အခါကျတော့သမာဓိလေးရလာတယ်ရုပ်ကိုတွေ့တယ်တွေ့တဲ့အချိန်မှာလေဉာဏ်ဖြစ်အောင်ပေါင်းလိုက်မှာဉာဏ်ဖြစ်အောင်မပေါင်းလိုက်ရင်လေတခါတည်းပဲဝရိယတခါချက်ပြီးတွန်းပြီးတော့လှုပ်ထွက်လိုက်ပြန်အောင်အဲ့ဒီခါကျတော့တခါပြောအဲ့ကြောင့်ဓမ္မကတော့သတိလေးထားတယ်ဝရိယလေးလာပြီဆိုရင်ဝရိယကိုသတိလေးနဲ့ပြန်ထားပြီးတော့မှရုပ်ကိုတွေ့ဉာဏ်ဖြစ်အောင်မြန်မြန်လှုပ်လိုက်တာဆရာကြီးရင်တော့ပြောသလိုပဲတစ်ချက်တွေ့တစ်ချက်တခါတည်းသဘောပေါက်အောင်လို့ဆိုတော့ဉာဏ်ဖြစ်အောင်လုပ်တဲ့အခါမှာတော့ဉာဏ်ဖြစ်လာပြီပေါ့ဆရာကြီးဟုတ်ဒါပေမဲ့တစ်ခုလေးတစ်ခုလေးရှောက်ချင်လို့ဟို2ရက်လောက်ရှိပြီနည်းနည်းနှစ်ခါပြန်လာတော့လေတရားကမ္မထာနဲ့ကျွန်မပြန်ပြီးတော့မှတ်တော့လေဒီပေါ့နော်မျက်နှာမှာခေါင်းနဲ့ထိတဲ့နေရာမှာလေတင်းတဲ့သဘောသူ့ရက်လည်းပေါ်ပြီးပြက်ပဲအဲ့ဒါလေးဟိုတော့တတိချာမိတယ်ပေါ်ပြက်တာကိုလည်းတွေ့တယ်တစ်ချိန်နဲ့လက်မှလည်းဖြစ်တယ်ခြေထောက်တင်မှလည်းဟိုပေါ်နည်းနည်းကျင်းတော့လေအဲ့ဒါလေးတင်းလိုက်ယောက်သွားလိုက်တင်းတယ်တစ်ခုလုံးမှာပေါ့နော်တော်တော်များများနေရာမှာတစ်ချိန်ထဲမှာပဲไอ้ปอโอ้ตีแล้วตีเป็ดแล้วเป็ดตีแล้วตีเป็ดแม้ไอ้ตะเฉ่งน้อยอยู่ไอ้เงินตะคู่เลยอ่ะอันตรายไอ้อะไรนี้ตีโลยาบ่มาใช่ไอ้อะไรนี้ตีเนี่ยอาคาจ้าโดนเลยฮะโอ้ตีเนี่ยอาคาจ้าจม้าโดนเลยสรเลยโอ้หม่ายอ่ะเนเน่แค่เดียวอาคาจ้าတော့ဟိုเนาะทินช้าเนี่ยเนเน่เลทินช้าเนี่ยหาเลยหม่ายเนเน่ไอ้โหลกูปี้ไล่จีปี้ไล่ดูดิขึ้นมาสรเลยประถมไว้กูปี้ไล่จีปี้ไล่ขึ้นแม่มีเนี่ยรอบไว้เนาะไอ้นี้ไม่รู้ก่อนช็อตพี่တော့เบไอ้ตะบริแท้ตีดาเลกูเป็นขาววิ้งเลยอ่ะเว้ยไอ้หลูนี่เป็นไล่ไปแล้วหมั่นอยู่ว่าพอตะดีท้าพี่แล้วพอเป็ดพอเป็ดไอ้หลูนี่เป็นหนีไล่ไปใช่ทีนี้เนี่ยเหรอเอ้ยฮะเอ้อล่ะพอหมั่นมาแล้วจะมาบลูเซ็ตหมั่นอ่ะมั้ยพี่ชิฮะนะมามาเลยมามาเลยนะอะแล้วโหญาณตะคู่เดียวก็อกลงตีดาหมดดิเออสึกก็ญาญาณล้นญาณล้นน่ะก็จะอายตุ้ยรู้ทีนอ่ะเนาะตาอายตะคู่สึกตะคู่ญาณตะคู่ก็တော့ตู้อต้วยเนี่ยตู้ตวานะเนาะกูว่าเออญาณสันล้วจะတော့เมียนแล้วเมียนจาแล้วจาเปียวแล้วเปียวซาแล้วซาสรุปตะไบเนี่ยเล่มเลยทีนอ่ะเนี่ยตะเกเรโาอะหมเคดบ่ตะเสบพิเศษลงมาบ่เลยเนาะถ้าเราโอเคโหกูเมียนน้องเนาะตะไบเนี่ยผิดเลยอยู่ซ่าว่าบ่เลยเนาะโอเคเออคุณน่ะก็อันใหญ่ตุ่ยเดตะคู่เดตุ่ยเดไม่ย้วยเฉยบ่เนี่ยตะคู่เดโตอุ่ยเคโลญานผิดนี่แหละญานมั้ยอันใหญ่ตุ่ยโลญานผิดนี่แหละญานมั้ยอ่ะตะคู่ตุ่ยอ่ะนี่อันใหญ่ตุ่ยจริงบ่แลไม่อยู่เว้ยเนี่ยอันใหญ่ตุ่ยดาวแล้วตะคู่ตุ่ยบ่มีอยู่เว้ยเนี่ยตูปะได้ไดมั้ยตะคู่ตุ่ยตะคู่มาญานผิดนะคู่ตุ่ยนะคู่มาญานผิด
များကြီးတွေ့အများကြီးမှညာဖြစ်ဟုတ်လားโอเคပါအညာဖြစ်ဖို့ပဲသွားမှာညာဖြစ်ဖို့ပဲသွားမှာဆိုတော့ကကြတော့နော်အဲကိုကညာဖြစ်ဖို့ပဲရည်ရွယ်ပြီးတော့တတိထားမယ်အဲကိုရီးယားလေးနဲ့ထိမ့်မယ်သမားလေးရှိတယ်ညာဖြစ်တယ်ဒါပဲသွားနေတခုရည်โอနှစ်เคခုရည်တစ်နေရာရည်နှစ်နေရာရည်ဆိုတာပညာတွေပါသတ်မှတ်ချက်တွေပါဒါတွေကဘိကမရှာဒါတွေကင်းကြနော်ဟုတ်လားညာဖြစ်ဖို့ဒီကကြတယ်နော်ညာဖြစ်ဖို့ဒီကကာရကလည်းတခုလည်းကြည်တာပုံရညာအားကောင်းတာရှိတယ်ကာရကလည်းခြုံကြည်တာညာအားကောင်းတာရှိတယ်ဒါကတော့ကိုယ့်ဘက်ကိုလေ့ကျင့်ပြီးတော့နော်အဲတေးကြတာတော့တခုတည်းနဲ့တော့ခေးမရဘူးအကုန်လုံးကြည့်လို့လည်းခေးမရဘူးတခုတည်းလည်းကြည့်ရမယ်အကုန်လုံးလည်းကြည့်ရမယ်ဒါဆိုတော့ကိုကြည့်နေတိုင်းကြည့်လို့မှမရတာကိုညာကိုစိတ်မှာပေါ်လာတဲ့တိုင်းကိုစိတ်မှာပေါ်လာတဲ့တိုင်းကိုကသုံးသတာဟုတ်ကိုစိတ်မှာတခုတည်းထင်လာတယ်တခုသုံးသအများကြီးထင်လာအများကြီးသုံးသလေသူထင်လာโอတเคဲ့စိတ်ကသူว่าသူอยู่တဲ့อารมณ์ပေါ်မှာကိုကသုံးသပေးရတာဟုတ်ဟုတ်လားအဲစိတ်โอမเคှာအများကြီးတွေ့လာတယ်တွေ့တာစိတ်ကတွေ့တဲ့လို့လို့တော့ကိုကဆုံးဖြတ်သုံးသတယ်လို့ကိုကတော့မှာโอเဟคုတ်လားနော်โอเคအมဲ့าတော့ဝရိယအဲ့လိုတိုးလျှော့လိုအပ်တယ်ဆိုတာလေခုနကအဲ့လိုဝရိယကြောင့်လွဲချော်လွန်ကဲပြီးအခက်ခဲဖြစ်ပြီးမှပဲဟောဒါဒီတိုင်းသွားလို့မဖြစ်ဘူးတခုခုတော့ပြုပြင်ဦးမှဆိုတာလေတည်သွားမှလေလွဲပြီးမှတည်တာပါနော်ဟုတ်လားဟိုကားမောင်းတဲ့လူတွေလိုပါပဲနေ့ကစုံမောင်းပြီးတော့မှတိုက်ပြီးတော့မှပဲသူကနောက်ကျနေတဲ့သတိထားရင်မောင်းလာဟုတ်လားဟုတ်တာလားအဲ့ဟလိုုတ်ပပဲါနော်အဲ့ဒါဟုတ်တယ်နော်အဲ့တော့နောက်ကျွမ်းကျင်သွားတဲ့ခါကျတော့ကားမောင်းတာဒီပါနင်းတာဝရိယနဲ့တူတာပေါ့ဟုတ်တယ်မသူကအတိုးလျှော့အမြဲလုပ်နေရတာလေတသမတ်နဲ့နင်းလို့မမြင်ရတာဟုတ်တယ်မလားအဲ့အဲ့ဒါဟုတ်ပပါဲအဲ့တော့ဒီနေ့ဝင်းမြင့်ပြောတာလေးနဲ့ကျွန်တော်သင်ပေးတာလေးနဲ့အားလုံးယောဂီတွေယူသွားဖို့တကူကတော့ဝရိယကိုတတိနဲ့ထိမိထားပါမတော်ကားမောင်းလို့ပေါ့ဟုတ်လားနော်ဒီပါကိုတတိနဲ့ထားပြီးနင်းပါဒီပါမှာတတိမရှိတော့တော့ဂျွန်းပြန်ပါပဲโอเคဟုတ်လားโอเคအဲ့ပဒါါเสียဝရိယเสียอยู่ดีดีဟเนုี่တ်ยတယ်กูมาจะมาโอเตีเคยสะอาถูกแต่ก่อนดีป่ะเนาะอ๋อไอ้ลูกเนี่ยจะมาโอเคเสียรอဥဇောတိကပြောသလိုပေါ့လက်တော်တင်ရလိုက်ရှိပါတယ်ကျေးဇူးလည်းကြီးပါတယ်လုပ်ရင်လုပ်ရင်နဲ့မှအဲငါအခုမှစအားထုတ်တတ်တာလားသူပြောအရင်အားထုတ်တတ်နေပြီလို့ထင်တာဘယ်ဟုတ်မလဲအရင်အလွဲတွေလုပ်နေတာအခုမှနည်းနည်းစအားထုတ်တတ်တာလားအဲ့လိုကိုတည်လာနော်ကဲပါဆရာကျေးဇူးများကြီးတင်ပအါဲ့ရဒဲ့ီဥခဟုတ်ပြီအဲ့တော့ဒီနေ့တင်ထားတဲ့ကောင်းစဉ်လေးတွေပြန်စစ်စမ်းကြည့်မနေ့ကတော့ဒေါ်ဝင်းမြင့်ကဲ့သို့အားထုတ်မှုလေးတွေကိုဆွေးနွေးကြမယ်ဟုတ်ပြီနော်ဒီနေ့နားကြလို့โอเคပါเสียเสียอี้ရဲ့ကျေးဇူးဟတုော်တ်ကိုဇောဓမမိတ်ဆွေများအားလုံးနဲ့ဒုတိယစွာကြောပါတယ်เสียအားလုံးပဲလွယ်ကူစွာလင်းမြန်စွာခန္ဓာဉာဏ်ရောက်ကြပါစေ yai pisu ne tia ba lu i ini nya vipadana tia kwa mya a thau wa do kutu kaung mu su su lo ko a mya pe wi cha ba me shin ဤယခုပြုပြုသမ ्या မြတ်ဘာသာကိုဒီပါစရာမျိုးသားနှင့်ကိုမာစောင့်ချက်ကိုစောင့်နှကာရင်းစား၍ဤသည်ပြအလုံးစုံဘုံ37ဤပြသမ ्या ဝိနည်းရုကြကြပါစေဒေငဝေဒီညာတွေသာတုဟောစီတော်ဥတ္တောညာညာညာတော်မူကြပါကုန်သာဓုသာဓုသာဓုဥတ္တောညာညာညာတော်မူကြပါကုန်သာဓုသာဓုသာဓုဥတ္တောညာညာညာတော်မူကြပါကုန်သာဓု
အဲ့ဒီဓမ္မမိတ်ဆွေမတော်မများအားလုံးကိုယ်ချမ်းသာစိတ်ချမ်းသာ၏ကိုရဆန္ဒများပြုဝါစေပါစေ။